2558ခုနှစ်ခောဇာတက္ကရီ1385ခုနှစ်နေယုံလာဇံ3ရက်နေ့ညမန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်မဟာအောင်မြေအရှိအကွက်အမှတ်516မှာရှိတဲ့ဓမ္မသဘင်၌စင်ရင်ကျင်းပပြုလုပ်အပ်သည်မိဘဂျေဇုဆက်ဓမ္မတပင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဥလမြင့်ဒေါခင်ညူသာသမီမြေတစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မတပင်ပွဲ၌ဟောကြားအပ်သောဒေါသမှသည်မေတ္တာစီသို့အမိရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမိကဘယ်တစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှ िख ခိုးပါ၏ဖယားဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှ िख ခိုးပါ၏ဖယားမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြသသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ပါတယ်လေဒေါသမသည်မေတ္တာစီသူအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အာ
ဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1မေတ္တာဟူသည်တဲ့ဘာဟူသည်နောက်နံပါတ်2ကမေတ္တာပုပ္ပဘာကပฏิပရာ15မျိုးတဲ့ဘာလဲနောက်နံပါတ်3ကမေတ္တာမပွားအပ်သောပုဂ္ဂိုလ်4ယောက်တဲ့ပါတယ်လေနောက်နံပါတ်4က928တွယ်မေတ္တာဟူသည်တဲ့ပါတယ်လေနောက်နံပါတ်5ကမေတ္တာပွားရာကျိုး17မျိုးတဲ့ပါတယ်လေအလုံးပေါင်းတော့ဘယ်နှချက်အဲဒီ၅ချက်ကိုယနေ့ညကြွရောက်လာကြရဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်ေတရားနာတယ်တရားနာတယ်ဆိုတာဘာသာရေးဘုသူတ္တတွေရပြီးတော့လူဘဝကိုတံပိုးရှိရှိလေးနေတတ်ထိုင်တတ်အောင်မလုပ်ကြတာလေတရားနာကြအဲဒါကြောင့်တရားတွေဆိုတာနာယုံသက်သက်နေတော့မပြီးဘူးပေါ့ဘုဘဝနဲ့ဓမ္မနဲ့တစ်ထက်သေးကြအောင်နေရမယ်ဘလို့နေရမယ်ဓမ္မနဲ့တစ်ထက်သေးကြအောင်နေရအဲ့ဒါကြောင့်ကြိုးစားပြီးတော့တရားနာဖို့ပေါ့အဲဦးဇင်းတို့လည်းပဲခကြီးတွေလက်ပတ်ပြီးတော့ထွက်နေတာမန္တလေးမြို့နယ်တောင်တော်တော်ကင်းကွာသွားတော့လားနော်အေးသမုဘဲတွေပြီးသွားတဲ့အချိန်ညွေရသည်ဆိုဦးဇင်းတို့တော်တော်များများကနေတွေကိုပဲလက်ပတ်ပြီးတော့သွားကြတာဆိုတော့ခုဦးဇင်းကဘယ်ကနေပြန်ရောက်လာတာလဲပြောရင်ကလေးတမှုခကြီးစင်ပေါ့နော်ဘယ်ခကြီးစင်အဲကလေးတမှုခရီးစဉ်ဆိုတော့အဲ့ဒီကိုဦးဇင်းတို့တပတ်လောက်ကြာတယ်ပေါ့တရားလက်ပတ်ပြီးတော့ဟောတယ်ကလေးမျိုးအဲ့ဒီနန်းကစမ်းမျိုးရက်ွက်တယ်စမ်းမျိုးလို့နောက်အင်းတင်လို့ဒိုးနွယ်လို့နောက်တော့တမှုမျိုးလို့အဲ့ဒီနေရာတွေကိုလက်ပတ်ပြီးတော့တရားဟောတော့အဲ့ဒီနယ်လေးတွေမှာလည်းစမ်းစမ်းပြားပြားလေးတွေတော်တော်တွေ့ရတယ်နော်စမ်းစမ်းပြားပြားလေးတွေတော်တော်တွေ့ရတယ်ဆိုတော့ပါဠိဘုသူတ္တတကူရခဲ့လေလို့ပြောတော့ဦးဇင်းတို့ကလေးနယ်နဲ့ပတ်သက်ပြီးတော့ပထမဦးဆုံးသာသနာပြုသွားတဲ့ယဟန်တော်နဲ့ပတ်သက်ပြီးတော့ဘုသူတ္တလေးတွေရခဲ့အဲ့ဒီကလေးနယ်တဝိုက်မှာငကိုတုံးကဗုဒ္ဓဘာသာသိပြီးတော့မထွန်းငါသေးဘူးပေါ့အဲ့ဒီအချိန်မှာမင်းတုံးမင်းကနေပြီးတော့သာသနာပြုစေလွတ်တာဘယ်သူကလဲအဲမင်းတို့မင်းကနေပြီးတော့သာသနာပြုစေလွတ်တာအဲ့ဒီစေလွတ်လိုက်တော့မင်းတို့မင်းဆိုတော့မင်းတို့မင်းကကြီးညိုတာကဦးဇင်းတို့ရွှေကျင်တိုက်မကြီးမန္တလေးတောင်ရဲ့မြောက်ဘက်မှာရှိတယ်ရွှေကျင်ငါးတိုက်ဆိုတာအဲ့ဒီမှာရှိတယ်အဲ့ဒီတိုက်ထဲမှာသရင်သုံးနဲ့ဥက္ကန္ဓမတဲ့ဘယ်သူလဲလဲအဲဥက္ကန္ဓမအဲ့ဒီဆရာတော်ကိုအဲ့ဒီကလေးနယ်ကိုသာသနာပြုဖို့ရစပြီးတော့ဒါစေလွတ်လိုက်အဲ့ဒီဆရာတော်ကနေထိုင်လဲကောင်းအဟောပြောလဲကောင်းဘာသာစိတ်သာသနာစိတ်နဲ့အလုပ်လုပ်တော့အဲ့ဒီနေရာမှာသာသနာထုံးကားတယ်နော်အဲ့ဒါမျိုးသာသနာထုံးကားပြီးတော့အဲ့ဒီနေရာလေးမှာအင်းတင်ရွာဆိုတဲ့နေရာကိုစတရင်သုံးပဲမှာလဲအင်းတင်ရွာအေးအင်းတင်ရွာဆိုတာဦးဇင်းတို့ကလေးမြို့ကိုသွားရင်ကလေးဝကပြီးသွားရင်ဟိုဘက်မှာကလေးမြို့အဲ့ဒီကလေးမျိုးကနေပြန်ပြီးတော့ဂံကောရောလမ်းဘက်ကိုပြန်ထွက်ခဲ့ရင်ဂျာလမ်းလေးတလမ်းရှိတယ်ပေါ့အဲ့ဒီလမ်းလေးကဝင်ရင်မြစ်တာမြစ်ကိုဖြတ်ရတယ်ဘယ်မြစ်လဲမြစ်တာမြစ်အဲ့ဒီမြစ်လေးကိုဖြတ်ပြီးတော့မြစ်လေးရဲ့အဲ့ဒီနဖူးလောက်မှာပဲเนาะအရှိတ်ကံပေးလေးမှာပဲအဲ့ဒီအင်းတင်ရွာဆိုတာရှိတာအဲ့ဒီအင်းတင်ရွာမှာကြီးလိုက်တော့အရင်ဆရာတော်ရဲ့စာပေစွမ်းအားတွေကိုဦးဇင်းတို့သွားပြီးတော့ကြည့်ရ
တရားဟောတာကလည်းနှစ်ရက်ဆိုတော့အဲ့ဒါရက်ကတရက်ပူနေတာနဲ့ပဲသူတို့ကျောင်းတွေကိုလျှောက်ပြီးတော့မေးတော့ရှင်ဘုရားပေဒုတ်တိဝါဒနာပါရင်ပေဒုတ်တိကြည့်ကြည့်ပါလားဗျာတပည့်တော်တို့ကျောင်းမှာပေဒုတ်တိရွှေပေရောကြီးရောစုံနေအောင်ရိုးရိုးပေစာရွက်နေရောရှိတယ်အဲ့ဒါလက်ပတ်ပြီးတော့ရှင်ဘုရားဘာသာဥတ္တိရှိတုံကြည့်ကြည့်ရင်ကြည့်ကြည့်ပါဆိုတာနဲ့လိုက်ပြီးတော့ဦးဇင်းတို့ပေထုတ်တွေကိုစစ်လျှောက်ပြီးစစ်ကြည့်တော့40နဲ့8ကျန်းပေါ့ဒါဦးဇင်းတို့အဲ့ဒီနေ့ကစစ်ခဲ့တယ်40နဲ့8ကျန်းကျန်းနာမယ်လေးတိတန့်တိတန့်ရေးပြီးတော့အဲ့ဒါဗီယိုလည်းပြန်ပြီးစနစ်တကျသိမ်းခိုင်းတယ်နောင်လာနောင်သားဖြစ်တဲ့ပုဂ္ဂိုလ်ကဒီဗီယိုကိုကြည့်လိုက်ရင်ဘယ်စာပေတွေဒီထဲမှာရှိတယ်ဆိုတာအဲအလွယ်တကူသိဖို့ရအတွက်ဖတ်ကြည့်တယ်တို့သူတော်စင်များတော်တော်ကိုရှေ့ဆရာတော်တွေဟာလုံးလဝရိယတော်တော်ကိုကျင့်ထံကြနော်ဆရာတော်တွေလုံးလဝရိယအားကောင်းမှုပြီပေါ်မှာရေးထားတဲ့လက်ရေးသည်တသားလေးပဲပြီရွက်ဆုံးသည်ဒီလက်ရေးကလည်းပဲဒါပါတော့ဥပမာညာစောင်းရေးတဲ့ဆိုရင်ညာစောင်းပြီးတော့တရွက်ပြီးတရွက်တရွက်ပြီးတရွက်အကုန်လက်ရေးတွေညီးနေအောက်ကမှတ်ချက်လေးတွေနဲ့ဘယ်ဆရာတော်ရေးသားတဲ့မှုဖြစ်ပါလဲအဲဒီမှာလည်းပဲကုသိုလ်ရှင်ကိုထုတ်တဲ့နေရာကြတော့လေဘာလေးတွေနဲ့ထုတ်တာတော့ဆိုတော့တို့သူတော်စင်များပေထုတ်တွေကိုအပေါ်ကနေကျိုးလေးတွေနဲ့ပတ်တာတွေ့ဘူးလားပေကျိုးလေးတွေအဲ့ဒီပေကျိုးလေးတွေဒီပေထုတ်ကိုကြည်မသွားအပေါ်ကနေပတ်တာအဲ့ဒီပတ်ထားတဲ့ပေကျိုးမှာကုသိုလ်ရှင်ကိုဒါရိုက်တန်းပြီးတော့ထိုးနိုင်တဲ့ပညာကလည်းမြန်မာနိုင်ငံမှာတော်တော်ထွန်းကားခဲ့တဲ့ပညာပေါ့အဲ့ဒီကျိုးပေါ်မှာပဲဒီကျိုးကိုလည်းပြီးအောင်ရက်ရင်ကြားတဲ့ကနာမည်သာဗရဥပမာကလေးမျိုးနဲ့အင်းတင်ကြီးရွာမှာဦးလေးကိုကောင်းမှုဖြစ်ပါသည်အဲ့ဒါဆိုစာလဲပါပြီးသားကျိုးလဲပြီးပြီးသားအဲ့ဒါမျိုးနဲ့ရေးထားတဲ့ဟာလေးတွေတတ်မှတ်ရှင်းရှင်းကိုတော်တော်များများထိဒါတွေ့ခဲ့အဲ့ဒီပေစာတွေကိုလေ့လာတာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့သာသနာတက္ကသိုလ်တဲကိုဂျပန်နိုင်ငံကနေလာပြီးတော့အမျိုးသမီးတယောက်ရောက်လာတယ်။အမျိုးသမီးတယောက်ရောက်လာပြီးတော့အဲ့ဒါသူနဲ့စကားပြောပြတော့ဘာလုပ်တာလဲလို့ပြောတော့ပီဇာဒုတ်လေးတွေပေါ်မှာရေးထားတဲ့အဲ့ဒီကျိုးလေးတွေကိုသူတေသနာလုပ်ပြီးတော့ဒေါက်တာဘွဲ့လုပ်နေတာတို့သူတော်စင်များအံ့ဩကိုကောင်းလို့ပြောတာ။ဒါဦးဇင်းတို့လှည့်ပြီးရောက်ခဲ့တဲ့နေရာတွေကြည့်လိုက်ပီဇာပေါ်မှာထုတ်ထားတဲ့ကျိုးတွေကိုရောပေကိုရောတံပိုးသိပ်ပြီးတော့မထားတော့ဘဲနဲ့အကောင်လေးကြိုက်ကုန်တယ်ပေကျိုးတွေကလည်းအကုန်ပြတ်ထွက်ကုန်သူတို့ဘာကအဲ့ဒါကျိုးတွေတင်ပြအဲ့ဒီဂျပန်မင်းကလေးကနေသူလေးလာခဲ့တဲ့ကျိုးတွေဒါကတော့အင်းဝဘကတွေ့ခဲ့တာဖြစ်ပါတယ်အဲဒါကတော့ဘယ်เจ้าကဒါကတော့ဘယ်เจ้าကဒါကတော့ဘယ်တော့မှလက်ရဒီယရနာဘုံလက်ထက်ကြတော့ဘလို့ဖြစ်တယ်အမရဗုဒ္ဓခေတ်ကတော့ဘလို့ဖြစ်သွားအင်းဝခေတ်ကတော့ဘလို့ဖြစ်သွားတယ်ဆိုကိုယ်တက်တောင်ပို့ပြီးတော့သူကကြကြနန္နာသိတယ်အဲ့ဒါနဲ့တည်းသူကဒါဒေါက်တာဝဲယူကြမယ်တဲ့အဲ့လိုဆိုတော့ဒါဟာဘာလဲပြောရင်မြန်မာနိုင်ငံရဲ့ဦးဇင်းတို့ရဲ့ new generation တွေပေါ့ new သက်သက်ဖြစ်တဲ့လူငယ်များ research ကိုစိတ်ဝင်စားဖို့လိုတယ်ပေါ့သူတေသနာလုပ်ငန်းတွေကိုစိတ်ဝင်စားဖို့လိုတယ်အရာရာကိုပေါ့ပေါ့တန်တန်လေးထားလိုက်ရင်တန်ဖို့ရှိတဲ့အရာတွေပျောက်ကုန်တယ်ဘာတွေပျောက်ကုန်တန်ဖိုးရှိတဲ့အရာတွေပျောက်ကုန်တယ်။အဲဒါကြောင့်ဒုသူတော်စင်များကိုယ်နိုင်ငံကရှိနေတဲ့ပစ္စည်းပစ္စယများရှင်းအောင်ပစ္စည်းများနောက်ပိုင်းကိုနေတဲ့အိမ်မှာစပြီးတော့တန်ဖိုးနားလည်ဖို့လိုသလားမလိုဘူးလား။လိုတဲ့လွယ်လွယ်ကူကူလေးနဲ့အဆုံးရှုံးမခံဖို့ပြောတာပါ။နော်အဲဒါပေထုတ်တွေလိုက်ပြီးတော့စစ်ကြည့်ဒါကိုအောင်တောင်မစစ်ခဲ့ရအောင်40နဲ့ရှစ်ကျန်းတွေ့။အဲဒီမှာရှာရှာပါပါထကရာစာအုပ်တွေနောက်ဒီဃာစာအုပ်တွေအဲဒါမျိုးရှင်းဆရာတော်ကြီးတွေလေ့လာသွားတာလေး။နောက်အဲ့ဒီနောက်မှာထူးထူးဆန်းဆန်းဘာဖရာတွေ့ခဲ့လဲလို့ပြောတော့ခြံဖရာဆိုတာရှိဘာဖရာ။အေးခြံဖရာဆိုတော့အဲ့ဒီခြံဖရာကြတော့လေထူးထူးဆန်းဆန်းသူ့သမိုင်းကြောင်းကဥစဉ်တို့တခါမှမကြဘူးပေါ့နော်။အဲ့ဒီခြံဖရာကိုကုသိုလ်လုပ်သွားကြတဲ့ပုဂ္ဂိုလ်များသည်အဇာတသက်မင်းသားရဲ့အဇာတသက်ရဲ့အဇာတသက်ရဲ့မင်းအဆက်ဆက်တွေကနေပြီးတော့လှုပ်သွားတယ်တဲ့အဇာတသက်မင်းသားတို့သူတော်စင်များဗိမသာရာမင်းကြီးရဲ့သားတော်ဘုသူ့ရဲ့သားတော်အေးဗိမသာရာမင်းကြီးရဲ့သားတော်ကနေပြီးတော့
tu ye pha kin phit de baimadara ko tat ai ye nau ka ni tu myu zat ka 50 thi a phi ko pyan pyan tat bdu ko pyan tat a phi ko pyan pyan pi lo tat ai ra myu pyan pyan tat de a twa chaung nau song min zat ja ro tai tu pi da ri ka de law taung so twan ne min myu ri ai di lo yin chi tai mwe mu ma shi de min ni ko do di tai ji ko tha lo ma phit bu so pi lo tai tu pi da a lo nga ni wine pi lo to lan pi ai di min zat ko no a song zat pa lai de po ai di tet me min ko tat pa lai de ai di ka tat pi lai do ai di pauk ko mya di be pi la lo so lo ai di ka le wa lo ka le so de ne ko yauk la de ta mai chang ma no အဲ့ဒီတမန်ကြောင့်သူတို့ရောက်လာတော့နာမည်လေးတွေပေးထားတာရှိတယ်အဲ့ဒီနာမှာဝေဘာရတောင်ရှိတယ်တဝိတိရှိတယ်ရာဇဂျိုရှိတယ်ဂိတ်စကုတ်တောင်ရှိတယ်အဲ့ဒါမျိုးတောင်လေးတွေထဲမှာခုထံဖရာဆိုတာကဘယ်မှာရှိတုံးဆိုရင်အဲ့ဒီဂိတ်စကုတ်လို့နာမည်ပေးထားတဲ့တောင်မှာရှိဘယ်မှာရှိလဲအဲဂိတ်စကုတ်ဂိတ်စဆိုတာလင်းဒကိုပြောတာကုဒကအထုဂိတ်စကုတ်ဆိုတော့လင်းဒရဲ့နှုတ်သီးလိုအထွတ်လေးဖြစ်အချွန်လေးနဲ့အဲ့ဒါမျိုးဖြစ်နေတဲ့တောင်ကိုဘာတောင်လို့ခေါ်လဲအဲ့ဒီတောင်ခုအဲ့ဒီခံဖရားတွေရှိတဲ့ဟာကလည်းအသေးသေးကိုဝင်သွားလိုက်ရင်လိုင်ကောင်းတို့ဥပမာအဖြစ်ကြည့်ရင်ပိတ်ချင်းမြောင်ပုံစံမျိုးပေါ့အဲ့ဒီပိတ်ချင်းမြောင်ပုံစံမျိုးနဲ့အသေးသေးမှရှိပြီးတော့အဲ့ဒီထဲမှာဖရားတွေထုလုပ်ထားတာရှိတယ်အဲ့ဒီထုလုပ်ထားတဲ့ဇက်တော်ကဘယ်ဘေကိုအခြေခံပြီးတော့ထုလုပ်ထားလဲလို့ပြောရင်ဒုသူတော်စင်များဗုဒ္ဓရဲ့လက်ထက်ကရန်တော်များအချင်းချင်းစကားများတာရှိတယ်နှစ်အုပ်စုကွဲသွားတယ်ဘယ်နှစ်အုပ်စုနှစ်အုပ်စုကွဲသွားဝီနီးဆောင်တဲ့အုပ်စုနဲ့အဘိဓမ္မာဆောင်တဲ့အုပ်စုပြောကြည့်ပါဦးဝီနီးဆောင်တဲ့အုပ်စုနဲ့အဘိဓမ္မာဆောင်တဲ့အုပ်စုအဲ့ဒီဝီနီးနဲ့အဘိဓမ္မာဒီနှစ်မျိုးပေါ့အဲ့ဒီနှစ်မျိုးကနေပြီးတော့အချင်းချင်းပြဿနာတက်ကြတယ်ဝီနီးတက်တဲ့ပုဂ္ဂိုလ်ကလည်းပဲအဲ့ဒီဝီနီးနဲ့ပတ်သက်ပြီးတော့သူကစီကံတခုချုပ်ယွင်းတာကိုအဘိဓမ္မာဆောင်ယဟန်ရဲ့ချုပ်ယွင်းတာကိုသူကပြောပြတယ်အဲ့အဲ့ဒီမှာပြောပြတာဘာကနေစသွားတော့ဆိုတော့ဟိုဘုန်းကြီးကျောင်းနေမှာတက်တဲ့ကုဋ္ဌိတည်တယ်မလားအဲ့ဒီကုဋ္ဌိထဲမှာကုဋ္ဌိတက်ပြီးသွားရင်ရေခွက်ကိုအပေါ်မှာဒီတိုင်းမထားခဲ့ရထားခဲ့ပြီးတော့အဲ့ဒီထဲမှာရေလဲကြံခဲ့မယ်အပေါ်မှာဒီတိုင်းလှန်ပြီးတော့ညက်နေပြန်ဒီတိုင်းထားခဲ့ပြီးရေကြံနေဆိုရင်အဲ့ဒီရံမှာအပြစ်ရှိနော်အဲ့တော့ဘောဗိဓမာရံကအဲ့ဒီထဲမှာဝင်ကုဋ္ဌိတက်သွားတယ်ရေအဲ့ဒီတိုင်းထားပြစ်ခဲ့တော့ဒီလောက်တော့စီကံကိုမသိဘူးလားလို့အဲ့ဒါမျိုးပြောတော့ဟောတပည့်တော်မသိလို့ပါတပည့်တော်မှာအပြစ်ရှိပါသလားဟဲ့အပြစ်ရှိတာပေါ့ရှိရင်တပည့်တော်အပြစ်ကိုဒေသနာကြားပါမယ်အာဒါမျိုးလဲကြားဖို့မလိုပါဘူးအဲ့ဒါနဲ့မကြားဘဲနေလိုက်အဲ့ဒါနောက်ပိုင်းစကားတွေကိုကာကာသွားပြီးတော့ပြောတယ်အဘိဓမ္မာဆောင်ယဟန်ဟာဝီနီးကိုမလေးစားဘူးဘာဖြစ်တယ်ညာဖြစ်တယ် ਨੇ အဲ့ဒါနဲ့ပြန်အဘိဓမ္မာယဟန်ကလည်းပြန်ပြောရင်းနဲ့ဒီယဟန်ဟာမုသဝါဒပဲနော်ပထမပြောတော့ तू ကအပြစ်မရှိဘူးပြောတယ်ခုကျတော့အပြစ်ရှိတယ်ပြောတယ်ဒါဒီယဟန်ကောင်းနေမဟုတ်ဘူးဘာလို့နဲ့လုံရင်းနဲ့အဲ့ဒီယဟန်တော်များသည်ပြဿနာအကြီးကျယ်တက်ပြီးတော့နောက်ဖျားပါဖြစ်ရှင်းလို့မရအောင်ဖြစ်ပြီးတော့ဘုရားရှင်ကိုရောမြတ်ကနေပြီးတော့ပလလဲတော်ကိုနော်တပါးရဲသွားတရင်သုံးတိုးကြီးရဲသွားတရင်သုံးတယ်တယောက်မှမလိုက်ခဲနဲ့နောက်ဆုံးရှင်အာနန္ဒာကစမလိုက်ခဲတော့နဲ့ဆိုပြီးတော့တပါးရဲသွားပြီးတော့တရင်သုံးအဲ့ဒါမျိုးတရင်သုံးတဲ့နေရာမှာအဲ့ဒီမှာဆင်ကနေပြုစုတာရဲ့မြောက်ကနေပြုစုတာရဲ့အဲ့ဒီဇလံလေးကိုအဲ့ဒီခံဖရားမှာထုလုပ်ထားတယ်ဘာလို့လဲပြောရင်သူတို့ဘဝနဲ့ခက်ဆင်ဆင်ဖြစ်နေလို့နော်အဇတတမင်းသားရဲ့ဒီမျိုးနွယ်ဆက်ဆက်ကလည်းပဲသူတို့ရဲ့ဖခင်တွေကိုသူတို့ပြန်ပြီးတော့တတ်တော့ဘုသူတွေကနှင်ထုတ်လိုက်အင်းတိုင်းသူပြည်သားတွေကနှင်ထုတ်လိုက်ပြီးတော့နော်သူတို့ကဒီရောက်လာဖခင်ကတော့နှင်ထုတ်ချင်းခံရတာမဟုတ်ဘဲနဲ့စိတ်အေးလက်အေးတပါးလည်းပဲနေမယ်ဆိုပြီးတော့လာနေတယ်အဲ့ဒီပုံစံလေးသွားပြီးတော့အဲ့ဒီမှာထုလုပ်ထားတယ်တို့သူတော်စင်များကလေးမျိုးပဲရောက်ရင်အဲ့ဒီဖခင်လေးသွားပြီးတော့လိလာသင့်တယ်ပေါ့နော်အဲဘုသူတအဖြစ်နောက်အဲ့ဒီကနေဥစဉ်တို့ပြန်လာတော့ဘယ်ကိုသွားပြီးတရားဟောတော့ဆိုတော့တမူးဘက်ကိုသွားဖို့ရတော့ပြန်လာကြတော့အဲ့ဒီလမ်းမှာလည်းပဲထူးထူးခြားခြားလေးသုတ်တန်ကြောင်တစ်ကြောင်ရှိနော်ဘာကြောင်အဲသုတ်တန်ကြောင်ကုသနာယုံသုတ်တန်ကြောင်တဲ့
ba chang ku ti na yong tau tan chang ne a ra li de u zin lo a mat de ya a the the win pi lo le la ji ke na a ri tau tan chang yan do mya ye ni bong thai mo na be ga pat pat le ga ku ri ne u zin lo twa de ni ga ta yauk pye si lo a ri ma jin taw tu ni da twi ke na a ri ni ya ne di ba ga tru ti ya a thauk ja de ni ya le ri le taip pi lo ma we u po da ba me tat tat ye ye le သုတ်တန်သုတ်တန်ဆိုလို့ယုံစရာမဟုတ်ခဲနဲ့သူ့ကြတော့နေခြင်းစရာလေးဖြစ်သစ်ပင်လေးတွေအုံဆိုင်ဆိုင်အောက်မှာလည်းတပြက်စည်းလေးတွေလဲထားတာတန်တန်ရှင်းရှင်းအကုန်ရှိနေပြီတော့အဲ့ဒီကြောင်းလေးကိုဝင်ပြီးတော့အဲ့ဒါလေးလာကြည့်လိုက်တယ်ဟုတ်လားနော်အဲ့ဒါမျိုးဝင်ပြီးတော့လေးလာကြည့်တဲ့အခါကျတော့အခြေထဲမှာသူတို့တရားအားထုတ်တဲ့နေရာလေးတွေလည်းဥစဉ်တို့တွေ့တယ်နော်အဲ့ဒီမှာကူလေးတွေထဲ
ကိုယ်ရဲ့ဘဝကိုတန်ဖိုးရှိရှိအသုံးချဖို့လူသလားမလို့လားအဲ့ဒီအတိလေးရစေခြင်းလို့လက်ပတ်ပြောတာပါဟုတ်လားနော်အေးလောကလူဘဝကြီးရနေတဲ့အခိုက်အတန့်မှာကိုယ်ဘဝကိုကြာကြာနန္ဒနေထိုင်ပြီးတော့တို့တော်စင်များ ကိုယ့်ရဲ့ဘဝကိုတန်ဖိုးရှိရှိနဲ့ကိုယ့်ဘဝကိုနေထိုင်ပေးရမယ်အလဟတ်တတ်တော့အချိန်မကုန်သေးနဲ့ဝိဇ္ဇိုင်းဖြစ်သွားရင်ဘုန်းကြီးရန်လည်းပဲတစ်နှစ်ကုန်တယ်ဘာမှကိုယ့်ဘဝအတွက်မကြံဘူးသာသနာအတွက်မကြံရင်အဲ့ဒီရန်ဒီအလကားပဲတို့တော်စင်များလူသားရဲ့ဘဝမှာလည်းပဲတစ်နှစ်နေလိုက်ရင်ကိုယ့်ကိုယ့်သူ့ကိုကြံဖို့မလိုဘူးလားအဲအဲ့ဒါမျိုးလေးကြံပြီးတော့ဘဝကိုရုံရင်
ုရှာပြီးတော့သွားကြတဲ့နေရာလောကလူသားတွေဆိုတော့လောကလူသားရဲ့ဘဝဒုသူတော်စင်များအမျိုးမျိုးတွေ့လိမ့်မယ်အဲ့ဒီပုံကိုယ်တွေထဲမှာဘာဒီဘာဒုသူတော်စင်တို့တွေ့ရမလဲပြောတော့ဒေါသအာကြည့်သူဘာကြည့်သူအေးဒေါသအာကြည့်သူတွေနဲ့လည်းပဲဒုသူတော်စင်တို့တွေ့ရလိမ့်မယ်ဒေါသအာသိပ်ပြီးတော့ကြီးတဲ့ပုံကိုယ်တွေတခါတလေဘဝမှာသွားပြီးတော့ဒုသူတော်စင်များနော်ခုနေလိုက်ထိုင်လိုက်တယ်ဆိုရင်ခုနေတာကတော့ယိုယိုအေးအေးနဲ့ပုံမှန်ပဲနေတယ်ပြောကြည့်ပါယိုယိုအေးအေးနဲ့ပုံမှန်ပဲနေတယ်သူတို့ဘာပုံမှန်မတရားလုပ်တာလဲမရှိဘူးသူတို့ဘာကိုကြောက်တွန်းနေဆိုတာလဲမရှိဘူးသူ့ဘဝနဲ့သူယိုယိုအေးအေးနဲ့ပဲနေတယ်ဒါပေမဲ့အဲ့ဒါမျိုးနေနေတဲ့ပုံကိုယ်တွေကိုနဗေးကစိတ်ထားညံ့ညံ့တဲ့ပုံကိုယ်တွေကကြောက်တွန်းတာတွေမရှိဘူးလားအဲ့ဒါမျိုးတွေကြောက်တွန်းလိုက်တယ်ကြောက်တွန်းရင်တွန်းရင်နဲ့ပဲသူတို့ကြောက်တွန်းနေတဲ့မှာရောပါသွားပြီးတော့လူကောင်းကနေလူဆိုးသခိုးပါဖြစ်သွားတာတွေမရှိဘူးလားအေးဘဝတွေကြံထမ်းသွားတယ်ရက်ဆက်သွားတယ်မတတ်ခြင်းတဲ့ပုဂ္ဂိုလ်ကတတ်ခြင်းစိတ်ပေါက်သွားတယ်မတော်လန့်ခြင်းတဲ့ပုဂ္ဂိုလ်ကတော်လန့်ခြင်းစိတ်ပေါက်သွားတယ်အဲ့ဒါမျိုးတွေဖြစ်ကုန်တာမရှိဘူးလားအဲ့ဒါမျိုးတွေဖြစ်ပြီးတော့ဘဝဟာအမျိုးမျိုးယုံညကံညရနေနေကြတာတွေကိုဦးဇင်းတို့လှည့်ကြည့်ရင်းနဲ့ဘဇုကိုသွားပြီးတော့ဒေါသကနေမေတ္တာကိုပြောင်းသွားတဲ့ပုဂ္ဂိုလ်ဘာကနေပါပြောင်းလဲဒေါသကနေမေတ္တာကိုပြောင်းသွားတဲ့နော်ပုဂ္ဂိုလ်ရှိအဲ့ဒီပုဂ္ဂိုလ်တစ်ပါးရဲ့အကြောင်းကိုဒုသူတော်စင်များနည်းနည်းလေးပြောပြအများသိပြီးသားဟုတ်လားနော်အဲ့ဒီပုဂ္ဂိုလ်ကတော့တခြားမဟုတ်ဘူးအင်ဂုလိမာလာဘာဆိုတယ်လဲအင်ဂုလိမာလာအဲ့ဒီအင်ဂုလိမာလာရဲ့ဘဝကိုအသေးစိတ်လေးဖတ်ကြည့်ရင်တော်တော်လေးစိတ်ဝင်စားစရာကောင်းတယ်သူ့ဘဝလေးကဖြစ်စဉ်ကလေးကဒုသူတော်စင်များမွေးဖွားလာကြတဲ့ကိုကအဲ့ဒီနန်းတော်တဝိုက်မှာရှိကြတဲ့လက်နက်တွေဘာဖြစ်လဲအယောင်တောက်တယ်ဘာတောက်လဲအယောင်တောက်တယ်အေးလက်နက်တွေအယောင်တောက်တယ်တဝင်းဝင်းနဲ့အဲ့ဒါလက်နက်တွေတောက်ပါအဲ့ဒါမျိုးတောက်ပါတော့မင်းကသာအဲ့ဒီအချိန်မှာလန့်သွားတယ်ဘာရင်းများဖြစ်တာဘယ်လိုဖြစ်မဲ့ပုံကိုလဲဒါဘုသူ့ကြောင့်ဖြစ်နေတာလဲဆိုနောက်ပိုင်းတစ်ဖြည်းဖြည်းနဲ့စုံစမ်းရင်းနဲ့ဒီကလေးလေးမွေးဖွားလာလို့လက်နက်တွေဟာဒီလိုတောက်တယ်ဆိုရက်ကဒီကလေးဘာဖြစ်မလဲလို့အဲ့ဒါဒီပုံနာတွေကိုမေးလိုက်တဲ့အခါကျတော့ဒီပုံကိုယ်လေးဟာစောရနက္ခတ်နဲ့မိသွားတယ်ဘာနက္ခတ်ဟမ်စောရနက္ခတ်နဲ့မိသွားတော့ကြီးလာလို့ရှိရင်သိုးသွန်းတဲ့ပုံကိုယ်လေးဖြစ်ပါလိမ့်မယ်လို့အဲ့ဒါမျိုးပြောထားလိုက်တော့သေးသေးချာချာပြုစုပြောထောင်ပြီးတော့
နော်ဒီအင်္ဂုလိမာလလောင်းလျာဖြစ်တဲ့အဟိန္တကပေါ့ဇူရလေအဟိန္တကအေးမူရင်းပေးတာကတော့သူ့ကိုဟိန္တကလို့ပေးကြဇူလို့ပေးဟိန္တကဟိန္တကဆိုရင်ညင်စေသူလို့အဓိပ္ပာယ်ရအာဒါပေမဲ့သူ့ရဲ့မိဘကညင်စေသူဆိုတာကြီးတော့ကြိုက်ပါမလားအဲ့ဒါနဲ့တင်အရှိကဘာထဲ့လဲအထဲ့ပြီးတော့အဟိန္တကအက negative နဲ့ဆိုတော့မညင်စေတဲ့သူလို့ဖြစ်သွားဘာလို့ဖြစ်သွားမညင်စေတဲ့သူအေးမညင်စေတဲ့သူဆိုပြီးတော့အဲ့ဒါမျိုးသူ့ကိုနာမည်ပေးထားပြီးတော့အဲ့ဒါသေးသေးချာချာလေးပြုစုပြုထောင်ပြီးတော့ကလေးကလည်းပဲလိမ့်လိမ့်မာမာပဲအဲ့ဒါနဲ့တင်တက္ကသိုလ်ပြည်သွားပြီးတော့စာပေသင်ကြားအဲ့ဒီမှာလည်းပဲလိမ့်လိမ့်မာမာပဲယိုယိုကျိုးကျိုးနဲ့ပဲသူကဆရာကိုနော်အဲပြုစုတယ်စောင့်ရှောက်တယ်အဲ့ဒါမျိုးနေတယ်အဲ့ဒါမျိုးနေရင်လည်းပညာကိုလည်းပဲတစ်ဖက်ကတင်လိုက်တာကျူးကျူးစားစားနဲ့တင်တော့အဲ့ဒီမှာလည်းပဲထူးချွန်တဲ့ကြောင်သားမဖြစ်ဘူးလားအဲ့ဒါမျိုးထူးချွန်တဲ့ကြောင်သားဖြစ်တဲ့အချိန်ကျတော့သူလိုလိုက်ပြီးတော့ထူးချွန်အောင်မလုပ်ဖဲနဲ့ထူးချွန်တဲ့ပုဂ္ဂိုလ်ကိုကြောက်တွန်းတဲ့ပုဂ္ဂိုလ်တွေကနေပြီးတော့ဆရာကြီးနှမ်းသွားပြီးတော့အဲ့ဒါနော်ကြောက်တွန်းကြတယ်အဲဆရာကြီးရဲ့အိမ်မှာနေပြီးတော့လုပ်ငန်းတွေကိုဝိုင်းလုပ်သေးနေတဲ့အဟိန္တကဟာဆရာကတော်နဲ့မလွတ်ကင်းဘူးလို့အဲ့ဒါသွားပြီးတော့ကြောက်တွန်းလွတ်လိုက်။အဲ့ဒါမျိုးကြောက်တွန်းလွတ်လိုက်တဲ့အခါကျတော့ဆရာကပထမတော့မယုံဘူးပေါ့။ဒါပေမဲ့ရေရှည်ခဏခဏပြောပါများသွားတော့သူတဖြည်းဖြည်းနဲ့ယုံပြီးတော့သူ့ရဲ့တပည့်ကိုသူစိတ်နာသွားပြီးတော့ငါးစီကလည်းပညာသင်သေးတယ်။ငါ့ဘော်ကလည်းဒီလိုပြုတ်ကျင့်နေအေးမင်းလိုပုဂ္ဂိုလ်ကတော့ပြန်ပြီးတော့မင်းတန်ခတ်ပေးရလိမ့်တန်ခတ်ပေးရလိမ့်မယ်ဆိုပြီးတော့အဲ့ဒါသူတပည့်ကိုခေါ်ပြီးတော့နော်အေးတပည့်ရေမင်းဒီမှာပညာသင်ခဲ့တာလည်းပဲကြာခဲ့ပြီပညာတွေလည်းပဲအခုတော်တော်တက်ကျွမ်းသွားပြီအဲ့ဒါမျိုးတက်ကျွမ်းသွားပြီဆိုတဲ့အခါကျတော့မင်းငါ့ကိုပြန်ပြီးတော့ကျေးဇူးဆက်တဲ့အနေနဲ့ဘာလို့ရပါလဲလဲလက်ညိုးပေါင်းတစ်ထောင်ဖြတ်ပြီးတော့ငါ့ကိုပူဇော်ရမယ်တဲ့ဘလောက်တယ်လဲအဲလက်ညိုးပေါင်းတစ်ထောင်ဖြတ်ပြီးတော့ငါ့ကိုပူဇော်ရမယ်ဆိုဒီနေရာမှာတို့သူတော်စင်များလောကီဆရာရဲ့စိတ်တက်လေးကိုလည်းအကက်ခတ်ဖို့လောကီဆရာရဲ့စိတ်တက်ပြီးတည်ငြိမ်ရဲ့လားမတည်ငြိမ်ဘူးလောကီဆရာရဲ့စိတ်တက်သူ့ကိုထိလာရင်တပည့်ကိုလည်းပြန်ပြီးတော့ထိအောင်လုပ်ချင်တာလေးတွေမရှိဘူးလားအဲ့ဒါမျိုးလေးတွေဖြစ်တယ်ဒါလောကီဆရာကျတော့ဒီတိုင်းဘုဘကလောကုတ္တရာဖျားကျတော့တို့သူတော်စင်များဒီလိုဟုတ်ရလားမဟုတ်ဘူးအေးလောကီဆရာဆိုတော့လူသားတွေကလူသားဖြစ်တဲ့အခါကျတော့သူတပည့်ကိုအဲ့ဒါမျိုးကြောက်တွန်းလိုက်တဲ့အခါဘုဘကကြောင်သားကလည်းပဲတကယ်ယူယူသားသားကြောင်သားဆိုတော့ကောင်းပါပြီဆရာခိုင်းတဲ့အတိုင်းကျွန်တော်လက်ညှိုးပေါင်းဘယ်လောက်ဖြတ်မှာလဲအဲတထောင်ဖြတ်ပြီးတော့ဆရာကိုအဲ့ဒါပူဇော်မယ်ဆိုပြီးတော့သူပထမလိုက်ပြီးတော့ဖြတ်တယ်နော်လူကိုသက်လက်ညှိုးကိုဖြတ်ဒီနေရာမှာလဲစပေတိုင်းလေးမှတ်ထားရနော်အဲလက်ဖြတ်တဲ့အခါကျတော့ဘယ်မပါဘူးညာလက်ညှိုးဖြတ်ခိုင်းပါလက်ညှိုးလဲညာလက်ညှိုးကိုဖြတ်ခိုင်းတာအဲ့ဒါလေးလည်းပဲသိထားမှာအဲတခါလေးနိုင်ငံညာသားဖြစ်တဲ့ပုဂ္ဂိုလ်ကကြံဖန်ပြီးတော့မိကုံမိတာတွေပါတယ်ဖြစ်တတ်တယ်ပေါ့ဟာလက်ညှိုးဖြတ်ဖြတ်နဲ့တို့ကတော့900ဖြတ်လိုက်ရင်1000ရမှာပဲလူ9တို့900ကိုသက်ပြီးတော့လက်ညှိုးကဘယ်နှချောင်းပါလဲနှစ်ချောင်းပါတာဆိုတော့အဲ့ဒါမျိုးဖြတ်လိုက်ရင်900နဲ့ပြီးမှာပဲလို့အလွယ်တကူနဲ့ဟိုပြဿနာလောက်တာရှိတယ်ဟောလားနော်ဒီတိုင်းမဟုတ်ဘူးဟိုကဘယ်ဘာလို့မှာလိုက်တာလဲညာလက်ညိုးပေါင်း1000ဖြတ်ပြီးတော့အဲ့ဒါငါ့ကိုနော်ပူဇော်ရမယ်ဆိုတော့လိုက်ဖြတ်တယ်ရတဲ့ဟာလေးတွေသစ်ပင်ပေါ်မှာတင်ထားတယ်အဲ့ဒါမျိုးတင်ထားတဲ့အခါကျတော့ဟိုအကောင်ကခြီးသွားလိုက်ဒီကောင်ကခြီးသွားလိုက်အေးဒါနဲ့တွေအောက်တင်ထားတယ်အဲ့ဒါမျိုးကျတော့လက်ညိုးတွေကဒီတိုင်းနဲ့ရင်အဲ့ဒါပုတ်ကုန်တာနဲ့ဘာနဲ့ဖြစ်ကုန်냐အဲ့ဒါနဲ့ရင်နောက်ပိုင်းကျတော့သူနော်အဲ့ဒီလက်ညှိုးတွေကိုတနေရာတနေရာမှာမထားခဲ့တော့ပဲနဲ့ဘာလုပ်ပြင်လဲဖောက်ပြီးတော့နော်လက်ဘင်းမှာဆွဲတယ်အဲ့ဒီအချိန်ကနေစပြီးတော့သူ့နာမည်ပျောက်သွားတယ်အဟိန္တကပျောက်ပြီးတော့အင်ဂုလိမာလာဗါတယ်လေအင်ဂုလိမာလာအင်ဂုလိဆိုတာလက်ချောင်းမာလာကပန်းအဲ့လိုဆိုလက်ချောင်းလေးတွေကိုပန်းလို့ဒီကုံပြီးတော့ဝစ်စင်ထားတဲ့သူကိုဘာလို့ခေါ်တာလဲအင်္ဂုလိမာလာအဲအင်္ဂုလိမာလာအဲ့ဒါနဲ့ရင် तू ကကြိုးစားပန်းစားဒါပဲရဖို့စိတ်ကူးပြီးတော့လိုက်ပြီးတော့ဖြတ်တယ်
nấu xong cho thong gì mà vẫn được chong được. Ê là nhiều vòng cho thong gì bù giả rồi, là cho chong này về lùi rồi đấy, rồi ấy là nhiều li giả bù giả rồi, từ đi nè cái đó, từ la la chết đom này, từ từ này tuổi này, em tuổi này mi gen này tuổi, ấy là mi gen chết bên này, từ anh lại đi chết mày lùi lâu đó, bây giờ xem của mình chua là làm siêu là, ấy giờ đó lỗ cổ đó là. ဘာသာရေးဘက်ကဆရာရဲ့ကျေးဇူးကိုနားလည်ရမယ်ဘုရားကကြွကြွမကြွကြွမရဘူးလားအေးရဒါပေမဲ့ဘုရားရှင်ကိုရောမြတ်ရဲ့ကရုဏာတော်ကြောင့်ဒီမှာမဖြစ်တဲ့နဲ့ပြစ်မှုတစ်ခုဖြစ်သွားမှာသူရင်နဲ့အတွက်ကြောင့်ဘုရားရှင်ကိုရောမြတ်ကယူဇနာ၃၀ဆိုနဲရမှုယူဇနာဘယ်လောက်လဲယူဇနာ၃၀ဟိုအဲ့ဒါခြေချင်းเนาะဘုရားရှင်ကိုရောမြတ် ကျိုးပြီးတော့ကြွလာပြီးတော့အချိန်မီလေးပဲအခုဒီကိုရောက်လာဒီမှာသူ့မိကိုမြင်လဲမြင်လိုက်ရောဖြတ်တော့မယ်ဆိုအဲ့ဒါမျိုးသားတကယ်လို့ဖြတ်လိုက်လို့ရှင်ရင်အင်္ဂုလိမာလာဘဝမဆုံးဘူးလားအေးဘာလို့ဆုံးတယ်လို့ပြောရင်ကံကြီးထိုက်သွားလို့ပဲဘာထိုက်လို့လဲကံကြီးထိုက်သွားလို့ဒီမှာမပြတ်မှားတဲ့ပုဂ္ဂိုလ်တို့တော်စင်များပင်စာနန္တရိယကံဆိုတာမရှိဘူးလားဘာတွေလဲပြောရင် ဘုဇုကိုမတက်ရတာလေအမေကိုပထမကအမေကိုတတ်တာအဖေကိုတတ်တာယန္တာကိုတတ်တာဖယားကိုသွေးသိမ့်တယ်အောင်ပြုလုပ်တာတန်ငါခိုင်းခွဲတာဘယ်နှချက်လဲငါချက်ပြောကြည့်ပါဦးဘာတွေလဲအမေကိုတတ်တာအဖေကိုတတ်တာဖယားကိုသွေးသိမ့်တယ်အောင်ပြုလုပ်တာတန်ငါကိုခိုင်းခွဲတာစုပေါင်းရင်ဘယ်နှမျိုး အေးအဲ့ဒီငါမျိုးတို့သူတော်စင်များသွားပြီးတော့မကျူးလွန်နဲ့အဲ့ဒါမျိုးကျူးလွန်ရင်တော့သေးကြတယ်ဘယ်ပုဂ္ဂိုလ်မှကုလို့ကယ်လို့ရရလားမရဘူးသေးကြဖို့အပင်ငရဲကိုသေးကြဖို့မကြဘူးလားကြတယ်အေးဒီလိုပြစ်မှုမျိုးကိုလွန်ကျူးသွားမှဆိုတဲ့အတွက်ကြောင့်မို့ဘုရားရှင်ကိုရောမြတ်ကြွလာအဲ့ဒါကြောင့်လောကမှာနေတဲ့ခိုက်တံဘာသာရေးဆရာရဲ့စိတ်သက်လေးတွေသည်ဘုရားရှင်ကိုရောမြတ်ရဲ့စိတ်သက်တည်န
ော့အဲ့ဒါကာကွယ်ပေးလိုက်ပြီးတော့ဘုရားရှင်ကိုရောမြတ်ကသူတို့ကြားဝင်ရက်လိုက်ရက်လိုက်တော့အမေကိုလွတ်ပြီးတော့ဘယ်လိုက်လဲဘုရားရှင်ကိုရောမြတ်ကိုလိုက်တယ်ဘုရားကတလန်းချင်းတလန်းချင်းလေးအဲ့ဒါကြွားတယ်အဲ့ဒါမျိုးတလန်းချင်းတလန်းချင်းလေးကြွားနေတာကိုနောက်ကနေပြီးတော့အင်ကုလိမာလာအပြေးကလည်းတန်းအားကလည်းကောင်းအားကောင်းမောင်းတန်ဖြစ်တဲ့အင်ကုလိမာလာလိုက်တယ်အဲ့ဒါလိုက်နေပြီမဲ့ဖရာတလန်းချင်းလေးပုံမှန်သွားနေတာကို तू မှီရဲ့လားအဲ့ဒါမျိုးမမှီဘူးဖြစ်ပြီးတော့နောက်ကနေပြီးတော့ဟောတယ်သင်္ဂေါရမယက်ယက်ဂေါရမယက်လို့အဲ့ဒါမျိုးပြောတော့အဲ့ဒါဘုရားရှင်ကိုရောမြတ်ကငါကဘာလုပ်တာလဲလဲယက်နေတာမင်းလည်းယက်တော့တဲ့ငါကတော့ဒီမှာယက်နေတယ်မင်းယက်လို့မင်းလည်းပဲယက်လို့အဲ့ဒါမျိုးပြောလိုက်တော့ဘုရားပြောတာကတမျိုးဖြစ်နေတော့ तू စဉ်းစားနော်သူကတော့ရက်တယ်မင်းရက်ဆိုတော့ဒီနေရာမှာ तू စဉ်းစားပြီးတော့ဘာရက်တာလဲဘလို့ရက်တန့်သွားတာလဲဆိုတော့ဘုရားကိုလျှောက်တော့အေးရက်တန့်နေရက်တန့်နေဆိုတာလူရက်လိုက်ယုံနဲ့မပြီးဘူးတဲ့ဘာနဲ့မပြီးဘူးလူရက်လိုက်ယုံနဲ့မပြီးဘူးလူရက်တန့်လိုက်ယုံနဲ့မပြီးဘူးအေးတကယ်တမ်းရက်တန့်ရမှာကမင်းရဲ့အပြုတ်မှုတွေပါဘာလို့อ่ะရက်တန့်ပြေးရမယ်မင်းရဲ့အပြုတ်မှုပါယက်တန်ရငါကတော့အကုန်ယက်ထားတာခုဒီမှာလူလည်းပဲယက်တန်ထားတယ်ငါရဲ့တဏ္ဍာမှာလည်းပဲကိလေသာအညစ်အကြေးတွေမဝင်နိုင်အောင်မလုပ်တာယက်တန်ပြစ်တာတားဆီးထားတယ်ပြိပင်ထားတယ်နောက်ထပ်မလာအောင်ငါလှုပ်ထားတယ်အေးမင်းကတော့သူ့အကုသိုလ်တွေနဲ့သူတစ်ပါးအသက်ကိုသတ်နေတယ်မင်းကတော့အဲ့ဒါလူယက်နေလေပြေးနေတဲ့သူပဲလို့အဲ့ဒါတရားဟောလိုက်တဲ့အခါကျတော့အဲ့ဒီနေရာမှာတင်သူကသံဝေကရပြီးတော့ဘာလုပ်သွားလဲသင်္ကန်းဝှက်သွားတယ်ဘာဝှက်သွားလဲအေးအဲ့ဒီသင်္ကန်းဝှက်သွားတော့လူချမ်းစိတ်ချမ်းနဲ့လာခဲ့တဲ့ပုဂ္ဂိုလ်သည်သင်္ကန်းဝှက်သွားတော့နော်သင်္ကန်းဝှက်တဲ့နေရာမှာလဲအေးဟိဘိက္ခုခေါ်လိုက်ဘာခေါ်လိုက်အေးဟိဘိက္ခုခေါ်လိုက်တော့တန်းပြီးတော့ယန္တဘာရဲ့အသွင်ပြင်ကြီးညိုတရားအသွင်ပြင်ဖြစ်သွားအဲ့တော့ဘုရားရှင်ကိုရောမြတ်ရဲ့ကျောင်းတော်ကိုလိုက်ပြီးတော့တရင်သုံးသရင်သုံးပြီးတော့မနှက်ပိုင်းသူတော်ဘာကဆုံးကထွက်တယ်သူလည်းပဲဆုံးကထွက်တဲ့အခါကျတော့ဆုံးနေရရလားမရဘူးကျန်တဲ့ပုဂ္ဂိုလ်တွေကတော့
နော်အလုံးကိုလောင်ညလူကြနေအဲ့ဒါရကြတယ်သူသွားလိုက်တဲ့အခါဘာမှမရဘဲနဲ့လူတွေကဝိုင်းပြီးတော့ခဲတွေနဲ့ထုကြတယ်အေးခန္ဓာကိုယ်တွေအကုန်ထိကုန်တယ်ခေါင်းတွေလည်းကွဲကုန်တယ်တပိတ်တွေလည်းကွဲကုန်တယ်အဲ့ဒါမျိုးကွဲပြီးတော့ကြောင်းတော်ကိုပြန်လာနော်ကြောင်းတော်ကိုပြန်လာတော့ခေါင်းမှလည်းပဲသွေးတန်ရဲရဲနဲ့ပြန်လာတော့ဘုရားရှင်ကိုရောမြတ်ကจิตာဘာဖြစ်ခဲ့တာလဲဘလို့ဖြစ်ခဲ့တာလဲအေးဘာတွေဖြစ်ခဲ့တာလဲဆိုပြီးတော့အဲ့ဒါမျိုးမေးပြီးတော့ဒီတိုင်းဒီတိုင်းပဲနော်အေးလူသားဖြစ်တဲ့ပုဂ္ဂိုလ်တွေကနေဝိုင်းပြီးတော့သူ့ကိုဒီလိုပဲလှုပ်ထွက်လိုက်ပါတယ်လို့ပြောတဲ့အခါကျတော့จิตာနော်တိခံပြီးတော့မေတ္တာပွားပါတဲ့ဘာလဲလဲတိခံပြီးတော့မေတ္တာပွားပါအဲမေတ္တာပွားပါဆိုပြီးတော့နောက်ပိုင်းမှာမေတ္တာသမားကြီးလုံးလုံးကိုဖြစ်သွားပြီးတော့တို့သူတော်စင်များအများတော်ဝါးတွေတောင်းသူကယ်ဆယ်သွားတာမရှိဘူးလားအဲဒါကြောင့်မို့ဒီနေရာမှာဖះပြောတဲ့မေတ္တာပွားပါဆိုတာလေးကိုတို့သူတော်စင်တို့အားမေတ္တာရဲ့သဘောတရားလေးတွေနားလည်စေခြင်းလို့အဲမူရင်းကတော့အင်ဂုလိမာလာဒေါသသမားပါသမားဒေါသသမားဒေါသကနေဘယ်ကိုသွားတာလဲမေတ္တာစီကိုသွားတာဘေကနေပဲလေဒေါသကနေမေတ္တာစီကိုသွားတယ်အဲဒါကြောင့်ဒုသူရောစင်တို့လည်းပဲလောကမှာနေအစင်မပြေမှုတွေနဲ့ကြုံရင်ဒေါသတွေအကြီးတဲ့ပုဂ္ဂိုလ်တွေဒေါသအတိုင်းသွားနေလို့မရဘူးဘာပွားပေးရမေတ္တာပွားပေးရအေးဒီနေရာလေးမှာအင်္ဂုလိမာလာကမေတ္တာမပွားနိုင်ဘဲနဲ့သူ့ကိုဘယ်တွေနဲ့ထုကြနော်အဲဒါမျိုးလောက်ကြတဲ့ပုဂ္ဂိုလ်တွေကိုသွားပြီးတော့သူကနေပြန်ပြီးတော့တုံ့ပြန်ပြီးတော့ဒေါသနဲ့မြန်တုံ့ပြန်လိုက်ရင်တရားသူတရားမြတ်ရနိုင်လေလားအေးမေတ္တာတွေကိုပွားများနောက်ပိုင်းတစ်ပြေးပြေးနဲ့ရန်နာဖြစ်တည်ရောက်အဲ့ဒီရောက်တဲ့အစဉ်မျိုးတည်းတာမန်ပုဂ္ဂိုလ်ဒုသူရစင်များဒေါသနဲ့သာနေရောက်နိုင်မှာမလားမရောက်နိုင်ဘူးအဲ့ဒါကြောင့်ဒေါသတွေဘလောက်ကြီးကြီးဘယ်ကိုသွားတင်လဲမေတ္တာစီကိုသွားတင်တယ်အဲ့ဒါကြောင့်မေတ္တာရဲ့သဘောနားလည်ရမယ်တဲ့ဘာရဲ့သဘောအဲမေတ္တာမေတ္တာလို့ပြောတဲ့စကားဒီပါဠိစကားမြန်မာလို့ပြောရင်ကောင်းကျိုးဖြစ်စေလိုတဲ့စိတ်တဲ့ပြောကြည့်ပါဦးကောင်းကျိုးဖြစ်စေလိုတဲ့စိတ်အဲ့ဒီကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးကိုဘာလို့ခေါ်တာလဲမေတ္တာအေးလောကလူသားရဲ့လို့ဖြစ်လာရင်အဲ့ဒီစိတ်လေးမွေးဖို့မလိုဘူးလားအဲလောကသားအလုံးနဲ့ပတ်သက်ပြီးတော့တို့သူတော်စင်များကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးထားထားရမယ်အဲ့ဒီကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးကိုကိုယ်ကလည်းသူ့ဘောကောင်းကျိုးဖြစ်စေလိုတဲ့စိတ်ထားမယ်။သူတစ်ပါးကလည်းကိုယ့်ဘောကိုကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးထားမယ်ဆိုရင်လောကကြီးမှာငြိမ်ငြိမ်ချမ်းချမ်းနဲ့ဘဝလမ်းခရီးလျှောက်လို့မရဘူးလား။ရတယ်။ဒေါသချင်းတုံ့ပြန်ရင်တော့ဒုသရောစင်များမေတ္တာနဲ့ဝေးသလားမဝေးဘူးလား။ဝေးတယ်။အဲ့ဒါကြောင့်မို့မေတ္တာကိုစနစ်တကျပွားမယ်ဆိုရင်ဒုသရောစင်များကဘာ ड़ी အရင်လောက်ရမလဲပြောရင်မေတ္တာပုပ္ပဘာကပฏิပဒါ15မျိုးကိုလောက်ရမယ်ပြောကြည့်ပါမေတ္တာပုပ္ပဘာကပฏิပဒါ15မျိုးမေတ္တာပုပ္ပဘာကပฏิပဒါတဲ့ဒီစကားလုံးလေးကိုကြည့်လိုက်လို့ရှင်ရင်မေတ္တာရယ်ပုပ္ပရယ်ဘာကရယ်ပฏิပဒါရယ်ဘယ်နှလုံးပေါင်းတာအဲလေလုံးပေါင်းထားတယ်မေတ္တာကမေတ္တာပုပ္ပကရှိဘာကကအဖို့မေတ္တာရှိအဖို့မှာပฏิပဒါကအကျင့်မေတ္တာပွားမဲ့ပုဂ္ဂိုလ်ရှိပိုင်းမှာကျင့်ရမယ်အကျင့်ပြောကြည့်ပါမေတ္တာပွားမဲ့ပုဂ္ဂိုလ်ရှိပိုင်းမှာကျင့်ရမယ်အကျင့်ဘယ်နှမျိုးတယ်လဲ15မျိုးရှိတယ်တဲ့အဲ့ဒီ15မျိုးကိုဒုသူရောစင်များဒါတက်နိုင်မှမရကျင့်သုံးပေးရအဲ့ဒီတရားတွေကိုရှေ့ကနေအရင်ကြိုပြီးတော့ကျင့်သုံးထားရင်ဒုသူရောစင်တို့ကပို့တဲ့မေတ္တာတွေချက်ထက်မြတ်မြတ်ဖြစ်တယ်။အဲ့ဒါမျိုးလှုပ်ထားတာမရှိဘဲနဲ့ကိုယ့်ဘာသာကိုပို့ကျင်တယ်လို့ပို့မယ်။အဲ့ဒါမျိုးပြောကျင်တယ်လို့ပြောလိုက်မယ်။အဲ့ဒါမျိုးဆိုလို့ရှိရင်လည်းထိရောက်တင်တယ်လို့ဘာမလုပ်ဘူးလဲ။မထိရောက်။အဲ့ဒါကြောင့်မို့စနစ်တကျဒုသူရောစင်များဒီ15မျိုးမှတ်သားထားရ15မျိုးကသိပြီးသားပါဒုသူရောစင်များမေတ္တာတော့ရလားမေတ္တာတုတ်ခဲ့မယ်သက်ကောပြီးတော့ပါတယ်ဟုစုစသူဟုစုစသူဝသောသတ္တမုဒုအနာတိမာနိတန်တုတ်သကောစသူဘရောစ
အဘခိသောသသံလဝုကဟုတ်ပြီတန်တိန်တရိယောသနိဘခောသအဘကဘောကုလေသွနနုဂိတောနသခုဒ္ဓမာစရိကိဉ္စီယေနဝิญญူပရိဥပဝရိယောအဲအဲ့ဒီနန်းလေးတွေထားလိုက်နော်အဲအဲ့ဒီနန်းလေးကြီးအဲ့ဒါ15ပါးပဲဟုတ်လားနော်အဲ့ဒါဒီ15ပါးဒါပေမဲ့အဓိပ္ပာယ်ကိုကြတော့ကြက်ကြက်နန်းနာဘာသာပြန်ကြည့်မထားတဲ့ပုဂ္ဂိုလ်ကဒီသကလုံးနေရနေတာတော့မှန်တယ်အဓိပ္ပာယ်နားလေကောင်းမှလည်လိမ့်မယ်ပေါ့နော်ဒီနေရာဒီမေတ္တာပွားဖို့ရတယ်အရေးကြီးတယ်ပထမဦးဆုံးမေတ္တာပုဗ္ဗဘာကပฏิပဒါမေတ္တာရဲ့ရှေ့ပြေးကျင့်ရမှာဒီနံပါတ်1သက်ကောနံပါတ်1ပါတယ်လေသက်ကောနော်တရားကိုကျင့်နိုင်စွမ်းရှိရမယ်ပြောကြည့်ပါတရားကိုကျင့်နိုင်စွမ်းရှိရမယ်ဒီနေရာမှာတော့မေတ္တာတရားကိုကျင့်နိုင်စွမ်းရှိရမယ်ပေါ့ပါတယ်လေမေတ္တာတရားကိုကျင့်နိုင်စွမ်းရှိရမယ်အဲ့ဒါကိုဘာလို့ပြောလဲသက်ကောအေးကျင့်နိုင်စွမ်းရှိရမယ်ဆိုတာကလည်းလောကလူသားတရားကျင့်တယ်တော်တော်များများသွားပြီးတော့ကြည့်ရင်ဇွဲမရှိတဲ့ပုဂ္ဂိုလ်ကမများဘူးလားများတယ်အေးအန္တရာယ်မကြုံသမျှကတော့တရားကိုမဲမကျင့်သေးဘူးအန္တရာယ်တကယ်ကြုံပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကမနာမနေလောက်တာတွေမရှိဘူးလားအဲ့ဒါမျိုးမဟုတ်ခွဲနဲ့ပုံမှန်လေးတို့သူတော်စင်များအေးကိုဘာသာရေးလေးတွေလှုပ်ထားပြီးတော့ဒီမေတ္တာလေးတွေပုံမှန်ပွားလို့မရဘူးလားရတယ်အဲ့ဒါကြောင့်နံပါတ်1ကပါဠိလိုပြောရင်သတ်သောတရားကိုကျင့်နိုင်စွာရှိရမယ်ပြောကြည့်ပါဦးတရားကိုကျင့်နိုင်စွာရှိရမယ်အဲ့ဒါသက်ကောပြီးတော့ပါလေဥဇုစနော်အေးဥဇုဆိုတာကြတော့ကာယကံဝစီကံဖြောက်မှတ်ရမယ်ပြောကြည့်ပါဦးကာယကံဝစီကံဖြောက်မှတ်ရမယ်ပြောကြည့်ပါဦးပါတယ်လေအေးကာယကံဝစီကံဖြောက်မှတ်ရမယ်မေတ္တာတိတိယောက်ယောက်ဖြစ်ခြင်းရဲ့ကိုယ့်ရဲ့ကာယကံကိုဒုသူရောစင်များကဖြောက်မှတ်အောင်အရင်ကျင့်သုံးထားဖို့လိုတယ်ပေါ့ကာယကံဖြောက်မှတ်တယ်ဝစီကံဖြောက်မှတ်တယ်ဆိုတာကဘယ်လိုဟာပြောတာလဲဆိုတော့အများသိတဲ့အတိုင်းမတတ်တာမခိုးတာသူတော်ဘာသာမယမပြစ်မှားတာပြောကြည့်ပါဦးမတတ်တာမခိုးတာသူတော်ဘာသာမယမပြစ်မှားတာအဲ့ဒါဆိုရင်ကာယကံဖြောက်ပါဖြောင်းနာကာယကံဖြောင်းအေးအဲ့ဒါဆိုရင်ကာယကံဖြောင်းမှတ်တယ်နောက်ဝစီကံဖြောင်းမှတ်တာကြတော့၄မျိုးပေါ့ဘယ်နှမျိုးလဲ၄မျိုးအေးဝစီကံဖြောင်းမှတ်တယ်ဆိုတာနံပါတ်1ကလိညာမပြောတာပြောကြည့်ပါလိညာမပြောတာနံပါတ်2ကဂုံးမတိုက်တာပြောကြည့်ပါဂုံးမတိုက်တာနောက်နံပါတ်3ကြတော့ကြံ့ကြံ့ထန်ထန်မပြောတာပြောကြည့်ပါကြံ့ကြံ့ထန်ထန်မပြောတာနောက်နံပါတ်4ကြတော့အကျိုးမရှိတဲ့စကားမပြောတာပြောကြည့်ပါအကျိုးမရှိတဲ့စကားမပြောတာအဲ့လိုဆိုတော့ဒုသူရောစင်များမေတ္တာပို့မယ်ဆိုရင်လိန်နေတဲ့ပါဇက်ကမေတ္တာပို့ရင်အစွမ်းထက်တာじゃနေတယ်ဟုတ်တယ်မဟုတ်လားအစွမ်းမထက်ဘူးပြောကြည့်ပါလိန်နေတဲ့ပါဇက်ကမေတ္တာပို့ရင်အစွမ်းမထက်ဘူးအဲ့ဒါကြောင့်ဒုသူရောစင်များမလိန်နဲ့နောက်ဘုံတိုက်တာတွေမလုံနဲ့တယောက်နဲ့တယောက်မတည့်အောင်အဆင်မပြေအောင်ဓာမျိုးတွေသွားပြီးတော့မလုံနဲ့ဟုတ်တယ်မို့လားအဲနောက်ကျဉ်းကျန်းထန်းထန်းပါဇက်တွေကဆဲဆူနေတဲ့ပါဇက်ကနေပြီးတော့မေတ္တာပို့ရင်လည်းပဲထက်မြတ်နိုင်ရဲ့လားမထက်မြတ်နိုင်ဘူးအဲ့ဒါကြောင့်ကြူတင်ပြီးတော့ကိုယ့်ရဲ့မေတ္တာမပို့ခင်ကိုအရင်တန်တန်ရှင်းရှင်းဖြောင်းနေအောင်လုပ်ထားဖို့မလိုဘူးလားအဲလိုတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဥစုဆိုတာကကာယကံနဲ့ဝစီကံဖြောက်မှတ်ရမယ်ယောကြည့်ပါကာယကံနဲ့ဝစီကံဖြောက်မှတ်ရမယ်အဲအဲ့ဒါကိုဘာလို့ခေါ်လဲဥစုအဲ့လိုဆိုတော့သက်ကောဥစုစပြီးတော့သူဟုစုနော်သူဟုစုကြတော့ဘာကောင်းရမလဲဆိုတော့ရင်စိတ်ထားနော်ကောင်းရမယ်စိတ်ထားဖြောက်မှတ်ရမယ်ပေါ့ဘာဖြောက်မှတ်ရစိတ်ထားဖြောက်မှတ်ရမယ်ပြောကြည့်ပါဦးဗါတယ်လေအေးမေတ္တာပို့မဲ့ပုဂ္ဂိုလ်မေတ္တာပွားမဲ့ပုဂ္ဂိုလ်ဒီစိတ်ထားဘာလောက်ထားရဖြောက်မှတ်အောင်ဒုသူရစင်တို့ရဲ့စိတ်ကိုစိတ်ထားဖြောက်မှတ်တယ်ဆိုတာကနော်ဥပမာအားဖြင့်ကြည့်ရင်သူတော်ဘာပစ္စည်းတွေနဲ့ပတ်သက်ပြီးတော့အချောင်လိုချင်စိတ်တွေမရှိအောင်ကြိုးစားထားဟုတ်တယ်မဟုတ်လား
Now to the Baba Wago, yellow, yes, seed. Go say to him, Mamuida. No, Adam, you lady, say gong seed and our gong lady, Dodro Zenu yet. Danama, Meta Mabwagging Rega, Shinibu, Malula, Lure, Gera, Banachayava, Tongje, Thako, Uzusa, Tuzusa, not a Kuba Barele, Tuwaso, not Tuwaso, Sata. No, tu waso sata mudu nadi mani so tu waso live ma bali ve ma tu waso so la so so ma lue ya me yo ji wa so so ma lue ya me e metta ko chi ri yao yao kwa mya jin ne so yin ko ku rai nga so so ma ya lue ku de pogo phit aw jin tong tha ya me de ba phit aw so so ma ya lue ku de pogo phit aw jin tong tha ya A Kukuranga, Toturozemia, Lujan, Sejan, Turovatso, Somara, Nenelima, Lamakam, Eri Bogua, Pure, Meta, Tamya Bamala, Matamya Nam, E. Erajambo, Toturozemia, Tegelu Gugani, Meta, Jajanana, Kwame, Suyen, Kuleve, Chaumayame, Say, and Kulev Chaumam, Kayagan, Chaumame, Wazigan, Chaumayame, Now, Baluamle, Manogan Lupiore, Sigale, Chaumaya, Eri Pugu Muga, Pure, Midabi, Degay Tamyat, Erajan Payayan Narigani Pio, Dodurozemia, Pure, Midam, you, no, a son Tadalama Tabula, Tadi, Erajamu, Dodurozemia, Kubanacheyava, Kepio Divan, the Go, Uzusa, Tuzusa, Tuwaso, Sada, Mudu, not a kuba, mudu, parale, mudu, seita nunya yame, yojiwa, seita nunya yame, e meta, pume pogu, meta, guame pogu, yes, seita lezi, vachinia, nunya neyame, e duya seita ga, zebiro, genyan tanani suye, todurazemia, meta, pule, tamya bamala, matamya nam, erajamu, seita, Nunya yame, Vanache yava. Maja, get a copy and sojiva. The go Uzusa, Tuzusa, Tuaso, Sada, Mudu, Anati mani, Anati mani, Jero, Mana, Majiavu, Pamajia, Mana, Majia, E Dodurozemia, Midau, Tetam yam yene, Pujinye, Pujinye. Kuye manari wu shocha taya, pao shocha ta, manari wu shocha taya. Dodurozen no machine ire gongne shile me, eri gongne jo, manari madaline, jinya shi inle, jinya jo, manada damu. Oza tu inle, oza jo, manada damu. Lopa ingwen tu inle, de kadali, lopa ingwen jo, manada damu, damurim shiula. E, era muri, dodurozen ya. Mana jiri, seji, ada jiri, mana jiri. Luga seji, chambiro, meta, huyen, eri meta di, swama mala, maswana, era jamu, dodura zemia, pamala waule, mana, machiyahu, ke banamuya, ke pian sojiwa, tako, uzusa, tuwaso sata, mudu, anadi, mani, biro, Tando the Gosa, Tando the Gosa, Yang Ye Nayame, Palua, Yang Ye Naya, E. Mayang Yena, Loba is the Biro, Jide Pogo, Deoga Nebido, Meta, Bome, Meta, Kwame, Suyen Leve, Eri Meta, the Swan Tabamala, Era Jamu, Doduro Zemiaga, Meta, Poba, Baga, Padibara, Nene, Shigani, Juden Biro, ပါလုတ်ထားရမလဲပြောရင်သို့သူတော်စင်များကရောင်ရဲနိုင်တဲ့သူဖြစ်အောင်လေ့ကျင့်ထားရပြောကြည့်ပါရောင်ရဲနိုင်တဲ့သူဖြစ်အောင်လေ့ကျင့်ထားရမယ်ရောင်ရဲနိုင်တဲ့သူဖြစ်အောင်လေ့ကျင့်ထားရမယ်ရောင်ရဲနိုင်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းဘာလျှော့ချမှုဆိုရင်လောဘကိုလျှော့ချရမယ်ပြောကြည့်ပါလောဘကိုလျှော့ချရမယ်တဲ့ကဲဘယ်နှချက်ရပါဘယ်နှချက်လဲ Kepyo
နောက်တစ်ခုကသူဘရောစာသူဘရောစာတို့သူရောဇင်များလောကမှာနေတဲ့ဖိုက်တန်းနော်ကိုကိုကိုမွေးမြူလွယ်ရမယ်တဲ့ဘာလွယ်ရမယ်အဲမွေးမြူလွယ်ရမယ်ဆိုတော့ရှိတာနဲ့လွယ်လွယ်ကူကူကို့ဘဝလေးကိုနော်အေးအေးချမ်းချမ်းလေးနဲ့နေထိုင်ဖို့မလိုဘူးလားအဲ့ဒါမျိုးမွေးမြူနိုင်ဖို့ခက်ခဲရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့နော်မေတ္တာကြီးစွမ်းမမလားမစွမ်းဘူးအဲ့ဒါကြောင့်မို့ဘယ်နှမျိုးရသွားကဲပြောကြည့်ပါအောင်ပါတယ်လေတက္ကောဥစုစသုစုစသုဝစောသတ္တမုဒုအနတ္တိမာနိသန္တုတကောစသုဘရောစပြီးတော့အပကိစ္စောစအေးအပကိစ္စဆိုတာကကိစ္စနည်းသူဖြစ်ရမယ်တဲ့ဗာနည်းသူကိစ္စနည်းသူဖြစ်ရမယ်မေတ္တာပွားတဲ့ပုဂ္ဂိုလ်ကကိစ္စတွေသိမ့်များရင်ပွားဖြစ်ပါမလားအေးမေတ္တာပို့မဲ့ပုဂ္ဂိုလ်မေတ္တာပွားမဲ့ပုဂ္ဂိုလ်သည်ကိုကသွားစရာတွေများလာစရာတွေများလုပ်စရာတွေများအကုန်များနေတဲ့ပုဂ္ဂိုလ်သည်အဲ့ဒီအလုံးနဲ့ပဲလဲထွက်သွားပြီးတော့ပုံမှန်ဒီလိုမေတ္တာတရားစနစ်တကျပွားဖို့လွယ်ရလားမလွယ်ဘူးဖြစ်တတ်တယ်အဲ့ဒါကြောင့်မို့ဘာဖြစ်ရမလဲကိစ္စနည်းရမယ်တဲ့ကဲဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးဗါတယ်လေတက္ကောဥစုစသုစုစသုဝသောသတ္တမုဒုအနတ္တိမာနိသန္တုတကောစသုဘရောစအပကိစ္စောစပြီးတော့တန်လဟုကဟုတ်ဒီတဲ့ဗါတယ်လေတန်လဟုကဟုတ်ဒီတန်လဟုကဟုတ်ဒီဆိုတာကပေါ်ပါတဲ့အသက်မွေးမှုရှိရမယ်တဲ့ပြောကြည့်ပါဦးပေါ်ပါတဲ့အသက်မွေးမှုရှိရမယ်ပေါ်ပါတဲ့အသက်မွေးမှုဆိုတာတို့သူတော်စင်များဘယ်ကိုသွားသွားဘယ်ကိုလာလာပစ္စည်းနည်းနည်းပါပါလေးနဲ့တဲ့ကိုဘဝကိုနေနိုင်တတ်သူဖြစ်ရမယ်ပေါ့အေးသိပြီးတော့ပစ္စည်းပရိက္ခရာတွေသိပြီးတော့များလုံးရင်ဒီ hari ပေါ်မှာတန်ရောစင်တွေ့တာတွေမရှိဘူးလားအေးဒီ hari ပေါ်မှာတန်ရောစင်တွေသိပြီးတော့တွေ့အဲ့ဒါနဲ့တင်ဒီတန်ရောစင်တွေကြောင့်မို့လုပ်ငန်းကြကြနာနာမလုပ်ဖြစ်တော့ဘူးဘာသာရေးအထူးအပြင်ဒီနေရာမှာတော့မေတ္တာပွားတဲ့လုပ်ငန်းပေါ့ဘာလုပ်ငန်းလဲမေတ္တာပွားတဲ့လုပ်ငန်းမလုပ်ဖြစ်တော့အဲ့ဒါကြောင့်မို့ဘာဖြစ်ရမှာလဲလဲပေါ်ပါတဲ့အသက်မွေးမှုရှိရမယ်တဲ့တို့သူတော်စင်များပေါ်ပါတဲ့အသက်မွေးမှုခုဒီမှာကြည့်တဲ့နေရာကျတော့အိန္ဒိယနိုင်ငံမှာခုဂျိန်းယန်းနေမရှိဘူးလားအဲ့ဒီဂျိန်းယန်းတွေကလည်းပဲဒါနိဂန္ဓသူတို့ဗါတယ်လေနိဂန္ဓအေးနိဂန္ဓဆိုတာသူတို့မှာတန်ရောစင်အနှောင်ဖွဲ့ဘာမှမရှိအောင်နေတဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရတယ်။အဲ့ဒီပုဂ္ဂိုလ်များကဘလောက်ကြီးနိဂန္ဓဖြစ်အောင်နေတယ်လဲပြောတော့ဘာပစ္စည်းမှမထားဘူးနော်။အဲသူတို့နေတဲ့အကြောင်းလေးတွေမှာသွားပြီးတော့ကျင်ဂျိန်းယန်းတွေရဲ့အကြောင်းလေးတွေကသက်ကြယ်သေးလေးတွေများတယ်ပေါ့နော်။အဲ့ဒါမျိုးသက်ကြယ်သေးလေးတွေအထဲထဲမှာဒီတိုင်းနေကြထိုင်ကြတယ်။ဗာလိပဲကြင်တောင်းဆိုဒီဖုန်ခါဖို့ရွတ်နော်သူတို့လှုပ်ထားတဲ့နော်ဆန်းကျင်မီလေးလို့ဟာအဲ့ဒါလေးတစ်ခုပဲရှိတယ်။ကျန်တာဘာမှမရှိဘူးခွက်ပလုံးလည်းပဲမရှိဘူး။နောက်ပိုင်းသူတို့ကဘလောက်ထိစွန့်လွတ်တုံးဆိုအဝိဇ္ဇာပါမပါဘူး။ဒီဟာတွေလည်းပဲနိအရိဂန္ဓဖြစ်မှဆိုလို့အနောင်ဖွဲ့တွေဖြစ်မှဆိုလို့အကုန်စွန့်လွတ်ထားတယ်ဆိုအဲ့တော့တို့သူတော်စင်များအင်တာနက်မှာတင်ထားလို့ဦးဇင်းတို့လည်းပဲပုံကြည့်ကြည့်လိုက်။ဩသူတို့ဆုံးကံကြွနေတာကြည့်ပြီးတော့တော်တော်မျက်လုံးကြီးရတယ်ဟုတ်လားနော်။ဆုံးကံထွက်တဲ့ပုံစံကိုကြည့်ပြီးတော့ဒါပေမဲ့သူ့နေရာနဲ့သူဆိုတော့ကြီးညိုနေကြတာပဲ။အဲ့ဒီမှာနဗေးကနေဆွန်းလောင်းမဲ့မျိုးသမီးတွေကလည်းတန်းစီပြီးတော့အဲ့ဒါကြွလာကြတဲ့ပုဂ္ဂိုလ်ကဘာမှမပါဘူးဟုတ်လားနော်။ဘာမှမပါပဲနဲ့ဘာမှမပါတဲ့ထဲမှာအဲ့ဒီဆုံးခံစရာခွက်ပါမပါဘူးနော်။မပါပဲနဲ့ဘာလုပ်ကြတော့ဆိုတော့အဲ့ဒီလောင်းမဲ့ပုံကိုယ်တွေကနော်သူတို့ကဇွန်လေးတွေနဲ့ထည့်ပေးတာ ਉਹ ဒီဘက်ကအလူခမ်းနဲ့ဂျိန်းယန်းကလက်နှစ်ဖက်နဲ့ခံထားပြီးတော့ပါဇက်ထဲတန်းထည့်နော်ပါဇက်ထဲတန်းထည့်တယ်အဲ့ဒီနားနဲ့နော်ဟင်းလေးဆိုရင်လည်းပဲလက်နဲ့ခံပေးလိုက်တယ်အဲ့ဒီဟင်းပါဇက်ထဲဒါလိုက်ထည့်တယ်ဟင်းညိုကြတော့လက်ခုပ်နှစ်ခုလှုပ်ထားပြီးတော့အဲ့ဒါတောက်ပလိုက်တယ်နော်အဲ့ဒီပုံစံမျိုးနဲ့တည်းဆုံးကိုတခါတည်းကိစ္စပြက်နော်အဲ့ဒီနန်းလေးတွေဘာမှပါမလာတော့ဘူးသူတို့စီကနော်အဲ့ဒီနန်းလေးမယ်ပဲနော်လက်သေးပြီးတဲ့နန်းဆိုအဲ့ဒါသူကထိုင်ပေးလိုက်တယ်အားလုံးကဝိုင်းလက်ကိုရေးတွေပါတွေလောင်းပေးကြပြီးတော့အဲ့ဒီလက်တုပ်ပွားလေးကတ်တယ်
အဲ့ဒီလက်တော့ဘွာလေးနဲ့သူ့ခန္ဓာကိုလည်းဒီတုတ်တယ်ဒီလက်လည်းပဲတုတ်တယ်ပြီးတော့အဲ့ဒါကြီးအကုန်ထားခဲ့ပြီးတော့နော်အဲ့ဒီဂျင်းရန်တွေကအကုန်ဒီတိုင်းပဲဘာမှမပါပဲနဲ့အကုန်ပြန်သွားကြတယ်ဟုတ်လားနော်အဲ့ဒါသူတို့ရဲ့ရန်ခံပွဲဆိုပြီးတော့ဦးဇင်းတို့အဲ့ဒါနော်တနေရာမယ်တွေ့ရတယ်ရန်ခံပွဲဆိုတော့နေတာမဟုတ်ဘူးအဲ့ဒါနော်အဲ့ဒီရန်ခံပွဲအဲ့ဒီရန်ခံမဲ့ဒီဒုံလဘလောင်းတွေကိုမြို့တဲ့လှဲ့တယ်ပွဲပေါ့နော်မြို့တဲ့လှဲ့တယ်ဆိုတော့အဲ့ဒါအကုန်တလန်းလုံးကိုတော်တော်များများကသူတို့ကိုနော်လက်အုပ်ချီပြီးတော့အကုန်ကြီးညိုးနေကြတယ်ဘာမှမပါပဲနဲ့အဲ့ဒါဒုံလဘရမ်းခံမဲ့ပုဂ္ဂိုလ်တွေကအဲ့ဒါမျိုးလောက်ကြတာအေးအဲ့ဒါဘာယဟန်နေလဲဂျိန်ယဟန်နေအဲ့ဒါကြောင့်မို့အယူဝါဒတစ်ခုလွဲလဲလွဲမယ်လွဲမှလည်းပဲမသိဘူးဆိုရင်အဲ့ဒီမသိပဲနဲ့ကိုးကွယ်ရတာတော့ဆုံးရှုံးတာမရှိဘူးဟုတ်တယ်မလားအဲ့ဒါကြောင့်မို့တို့သူတော်စင်များမြန်မာနိုင်ငံမှာအခုရန်တော်တွေမှာကြည်ရင်သူ့ဝိသနဲ့သူစနစ်တကျမရှိဘူးလားဓာလေးတွေကိုတန်ဖိုးထားရမြင်လို့ရမယ်လေးစားရမယ်ပေါ့နော်အဲလေးစားရမယ်ကိုကိုတိုင်းလည်းပဲတို့သူတော်စင်များကိုယ့်ဝိသလေးတွေကိုလေးစားဖို့မလိုဘူးလားအေးအဲ့ဒါကခက်ကြီးဒီဘက်ပြောင်းပြောင်းလာလို့တို့သူတော်စင်များကအဝိဇ္ဇာတွေနဲ့ပြောင်းပြောင်းသွားပြီးတော့တဖြည်းဖြည်းနဲ့ဂျိန်ယဟန်တွေလိုဖြစ်ကုန်မှာတော့ဇိုးရတယ်ပေါ့ဟုတ်လားနော်ဂျိန်ယဟန်တွေလိုဖြစ်မကုန်ဘို့တော့လူတွေပေါ့အခုတော်တော်များများတော့နီးလာတဲ့သဘောတော့မရှိဘူးလားအေးအဝိဇ္ဇာတွေမှာကြီးလိုက်လို့ချင်းတော်တော်အချင်းနေဆိုးသွားတယ်နော်အေးအဲ့ဒါမျိုးမဟုတ်ဘဲနဲ့တို့သူတော်စင်များကိုယ့်ဘဝကိုလုံလုံချုံချုံလှလှပါပါလေးဝတ်ဖို့လိုပါတယ်အေးဒါကအမျိုးသမီးတွေအတွက်ပြောတာပါအမျိုးသားတွေကတော့လုံပါသေးတယ်ဒီကတည်းကနော်အမျိုးသားတွေကြီးလိုက်တာပဆိုးနဲ့ဝှက်ထားလည်းပဲဘောင်းမီအတူဝှက်တဲ့လူလည်းရှားပါတယ်နော်တော်တော်များများကတော့ဘောင်းမီအရှိပဲဝှက်တယ်နော်အရှိပဲဝှက်လုံလုံချုံချုံနဲ့နေသေးတယ်အေးခုစားကတဖြည်းဖြည်းဖြစ်လာတာကအမျိုးသမီးဘက်ကဖြစ်လာတာမရှိဘူးလားအေးအဲ့ဒါကြောင့်မို့ပြီးခဲ့တဲ့နော်ဘက်သေးကဒုသူရစင်များပြစ်မှုမှာကြီးလိုက်နော်မြန်မာနိုင်ငံမှာနော်တော်တော်ကိုတောင်းတောင်းကြံ့ကြံ့ကိုအကုန်ဖြစ်တော်တာအဲ့ဒီမှာအရမကိုတော်တော်များတာပဲနော်ပြဿနာတွေကိုမျိုးစုံနဲ့အရွယ်ရောက်တာတွေရောမရောက်တာတွေရောအဲ့ဒီမှာစုံနေအောင်ပဲအဲ့ဒီမှာ9နှစ်လဲပါတယ်23နှစ်လဲပဲပါဟုတ်လားနော်ပြဿနာတွေအကြီးကျယ်တက်တာတွေရှိနော်အဲ့ဒါမျိုးဖြစ်ပြီးတော့အမှုပေါင်းများစွာဒါမျိုးဖြစ်လာတာမရှိဘူးလားအေးအမှုပေါင်းများစွာဖြစ်တဲ့နေရာမှာဘဝကိုရင်မဆိုင်ညင်ရတော့တချို့ပုဂ္ဂိုလ်ကလည်းပဲကိုယ်ဘဝကိုဒီတိုင်းနဲ့တည်းနော်သေသွားတာတွေလည်းအများကြီးပေါ့ဒါဒီနေ့ပဲဦးစင်းဒီလမ်းဖုံးဆက်တာရှိတယ်ရှင်မရတပည့်တို့မြန်မာနိုင်ငံဘယ်လိုဖြစ်နေလဲမသိဘူးဗျာဇွဲကြိုးချသေးတာတော်တော်များနေတယ်အဲ့ဒါဦးစင်းတို့မြို့သစ်ဖတ်မယ်ရှိတယ်နော်တနေရာကျောင်းသမားလေးတယောက်ပဲဘာဖြစ်သွားတော့မသိဘူး14နှစ်ပဲရှိသေးတယ်နော်ဇွဲကြိုးချပြီးတော့သူ့ဘာသာသူသေသွားလိုက်အဲ့ဒါမျိုးတွေဖြစ်ပြီးတော့ဒုသူရစင်များစိတ်ကူးမြန်သွားပြီးတော့မယင်ပါနဲ့ယတနာတကူကိုအဲ့ဒါမျိုးဖြည့်ရှင်းလို့ရရလားမရဘူးဒါလူညံ့နေရဲ့လို့ရဲ့ဘုစုရဲ့လို့ရဲ့လူညံ့နေရဲ့လို့ရဲ့ဒုသူရစင်တို့ကိုယ့်ဘဝလေးကိုယတနာတကူဖြစ်ရင်ဘာကြောင့်ဖြစ်တယ်လဲဘယ်လိုဖြည့်ရှင်းရမလဲစနစ်တကျလိုက်ဖို့လိုတယ်တည်သွားပြီးတာပဲလို့မလုပ်လိုက်နဲ့အဲ့ဒီသင်ယုံနဲ့မပြီးဘူးနောက်ဘဝဆိုတာရှိသလားမရှိဘူးအဲ့ဒီနောက်ဘဝမှာဒုသူတော်စင်တို့ဘယ်လောက်ဒုက္ခရောက်မယ်ဆိုတာတွေးပြီးတော့ခံစားတတ်ဖို့မလိုဘူးလားအေးလိုတယ်အေးအဲ့ဒါကြောင့်မို့ဒုသူတော်စင်များအဲလောကမှာနေတဲ့ခိုက်တံအပကိစ္စနော်တန်လဟုကဟုတ်ဒီတဲ့နော်အေးအဲ့ဒါကြောင့်စူပေါင်းဘယ်နှမျိုးရပါကဲပြောကြည့်ပါဦးဘာတွေလဲလဲသက္ကောဥစုစသူစုစသူဝသောသတ္တမုဒုအနာတိမာနိတန်တုတ်တကောသသူဗရောသအပကိသောသတန်လဟုကဟုတ်ပြီပြီးတော့ဗါတယ်လေတန်တိန်တရိယောသတန်တိန်တရိယောသဆိုတော့ကောင်းမွန်တဲ့အိန္ဒြေရှိရမယ်ဗါတယ်လေကောင်းမွန်တဲ့အိန္ဒြေရှိရမယ်တို့သူတော်စင်များကောင်းမွန်တဲ့အိန္ဒြေဆိုတာဒီနေရာမှာအိန္ဒြေဆိုတာကနော်အစိုးရတာကိုပြောတာဘာကိုပြောတာလဲအစိုးရတာကိုပြောတာဆိုတာကောင်းမွန်တဲ့အိန္ဒြေရှိတယ်ဆိုတာဥပမာအဖြစ်မျက်စိကိုကြည့်ပေါ့မျက်စိကစက္ခုအစိုးရတာကအိန္ဒြေ
နှစ်ခုပေါင်းတော့သက်ခုံတည်းပါတယ်လေသက်ခုံတည်းစောင့်ထိန်နေစောင့်ထိန်နေဆိုတာကတို့သူတော်စင်များဒီလိုမိတ်ပြစ်လိုက်ယုံနဲ့မပြီးဘူးတခုခုမြင်နဲ့မကြည့်ယုံနဲ့တင်လဲမပြီးဘူးပေါ့နော်ဘယ်လိုဖြစ်မှသက်ခုံတည်းကိုတကယ်စောင့်တာလဲပြောရင်မြင်တာမှန်နေမြင်ပြီးတဲ့နောက်မှာဖြစ်ပေါ်လာမယ်တဏှာတို့လောဘတို့ဒေါသတို့မပေါအောင်ထိန်းနော်မြင်ပြီးတဲ့နောက်မှာလောဘတို့ဒေါသတို့မပေါအောင်ထိန်းတာပြောကြည့်ပါဦးမြင်ပြီးတဲ့နောက်မှာလောဘတို့ဒေါသတို့မပေါအောင်ထိန်းတာအေးမြင်ပြီးတဲ့နောက်ဆိုတာတစ်ခုခုကိုမြင်လိုက်ရင်အဲ့ဒါစက္ခုနဲ့မြင်တာဘာနဲ့မြင်တာဒါကမျက်စိပါတဲ့ပုံကိုယ်တိုင်းမြင်နိုင်သလားမမြင်နိုင်ဘူးလားမြင်နိုင်တယ်စက္ခုတည်းထိန်းတယ်ဆိုတာကအဲ့ဒီရဲ့ဘုဘကနေဖြစ်ပေါ်လာတဲ့တတ်လပ်ပါပါလေးတွေ့တယ်လူကျင်တဲ့လောဘဖြစ်သွားတယ်မဖြစ်အောင်ထိန်းနိုင်တာအဲတစ်ဖက်ကနေပြီးတော့အစင်မပြေတဲ့မြင်ကွင်းတစ်ခုကိုကြုံတယ်ဒေါသဖြစ်သွားတယ်အဲ့ဒီဒေါသကိုမဖြစ်အောင်မလုပ်တာထိန်းတာအဲ့ဒါကိုဘာလို့ပြောစက္ခုတည်းသောတိန်တည်းဆိုရင်လေဒီတိုင်းပဲနာကြားမှာပေါ့ကြံပြီးတဲ့နောက်မှာလောဘဒေါသမဖြစ်အောင်ထိန်းရမယ်။ဘာတယ်လဲ။လောဘဒေါသမဖြစ်အောင်ထိန်းပေးရ။အဲဒါကြောင့်မို့တို့သူတော်စင်များမေတ္တာပို့မဲ့ပုဂ္ဂိုလ်မေတ္တာပွားမဲ့ပုဂ္ဂိုလ်သည်ကောင်းမွန်တဲ့ဣန္ဒြေရှိရမယ်တဲ့။ဘာရှိရမလဲ။ကောင်းမွန်တဲ့ဣန္ဒြေရှိရမယ်တဲ့။ကဲဘယ်နှချက်ရပါ။ကဲပြောကြည့်ပါဦး။ဘာတယ်လဲ။သက္ကောဥစုစသုစုစသုဝသောသတ္တာမုဒုအနာတိမာနိသံတုတ်သကောသသူပရောသအပကိသောသတန်လဟုကဟုတ်ပြီသံတိန္ဒရိယောသနိပကောသနိပကောဆိုတာလေးလည်းမှတ်ထားရအောင်နော်နိပကဆိုတာရင့်ကျက်တဲ့ပညာရှိရမယ်ပြောကြည့်ပါရင့်ကျက်တဲ့ပညာရှိရမယ်တို့သူတော်စင်များရင့်ကျက်တဲ့ပညာဆိုတာပညာဒီတယောက်နဲ့တယောက်တူရလားပညာဉာဏ်ရင့်ကျက်တဲ့ပုဂ္ဂိုလ်က deep thinking လို့ deep thought တို့ကိုသွားကြတယ်။အတွေးလည်းပဲနက်နက်တွေးတယ်။ဟိုဘက်အဝေးကြီးထိလှမ်းပြီးတော့မြင်နိုင်တဲ့စွမ်းအားရှိတယ်။ဘာဖြစ်တဲ့ပုဂ္ဂိုလ်ကပညာဉာဏ်ရင့်ကျက်တဲ့ပုဂ္ဂိုလ်ကပညာရင့်ကျက်ရင်အတွေးတွေရင့်ကျက်တယ်ပြောကြည့်ပါဦး။ပညာရင့်ကျက်ရင်အတွေးတွေရင့်ကျက်တယ်။အဲ့ဒီပုဂ္ဂိုလ်ရဲ့ဟုတ်လားပညာရင့်တဲ့ပတ်သက်အဖက်ဖက်ကနေသူသည်အရာရာကိုသာမန်မစင်းသာဘူးလေးလေးနက်နက်ပဲထားပြီးတော့ဉာဏ်ပညာနဲ့စဉ်းစားပါအဲ့ဒါကြောင့်မို့မေတ္တာပို့မဲ့ပုဂ္ဂိုလ်မေတ္တာပွားမဲ့ပုဂ္ဂိုလ်သည်ပညာဉာဏ်ရင့်ကျက်လာအောင်ကြိုးစားဖို့မလိုလားလိုတယ်အဲ့ဒါကိုဘာလို့ခေါ်နိပကောနော်နိပကောစကဲဘယ်နှမျိုးရပါကဲတစ်ခေါက်တော့ပြောကြည့်ပါဦးဘာတွေလဲသက္ကောဥစုစအဘဂိသောသတန်လဟုကဟုတ်သည်တန်တိန်တရိယောသနိပကောသအဘဂဗ္ဗောအဘဂဗ္ဗဆိုတာကတို့သူတော်စင်များကိုနှုတ်စိတ်မကြံထမ်းခြင်းပြောကြည့်ပါကိုနှုတ်စိတ်မကြံထမ်းခြင်းမေတ္တာပို့မဲ့ပုဂ္ဂိုလ်မေတ္တာပွားမဲ့ပုဂ္ဂိုလ်သည်ကိုယ်တွေနှုတ်တွေစိတ်တွေကသိပ်ပြီးတော့ကြံထမ်းနေရင်စင်ပြေရဲ့လားအေးအဲ့ဒါမျိုးကြံထမ်းနေတဲ့ပုဂ္ဂိုလ်မဖြစ်ဘူးပေါ့အဲ့ဒါကြောင့်တို့သူတော်စင်များမေတ္တာပွားမဲ့ပုဂ္ဂိုလ်မှာရှေ့ကြိုတင်ကျင့်ရမယ့်အရာတွေမရှိဘူးလားအဲအဲ့ဒါကအပကဗ္ဗောနော်အပကဗ္ဗပြီးရင်နောက်ကပါလေကုလေသွာနနုဂိတ်တော်နော်ကုလေသွာနနုဂိတ်တော်ဆိုတာကုလေသူအမျိုးတို့၌နာနုဂိတ်တာတက်မှတ်မှုမရှိရဘူးအမျိုးတို့၌တတ်မှတ်မှုမရှိရဘူးပြောကြည့်ပါအမျိုးတို့၌တတ်မှတ်မှုမရှိရဘူးအေးကိုနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့တတ်မှတ်မှုမရှိရဘူးဥပမာအားဖြင့်တို့သူတော်စင်များယဟန်ဆိုရင်ကိုနဲ့သိတဲ့တရားဓမ္မမရှိဘူးလားအဲ့ဒီတရားဓမ္မနဲ့ပတ်သက်ပြီးတော့သိပြီးတော့တတ်မှတ်တွေ့တာဒီတရားဓမ္မတွေနဲ့ပတ်သက်ပြီးတော့နဘေးဖုန်ကြီးတွေကိုသွားပြီးတော့ကြီးညိုမှမျိုးနဘေးသွားရောက်သွားမှမျိုးနဘေးသွားလူတန်းမှမျို
အဲ့ဒီလောက်ထိပါလမ်းပြီးတော့ attachment တွေဖြစ်သွားပြီးတော့တက်မတ်တွေ့တာသွားရင်ဒုသူတော်စင်မြတ်အဲ့ဒီပုဂ္ဂိုလ်မျိုးကပို့နေတဲ့မေတ္တာပြီးစွန့်မှမလားမစွန့်ဘူးအေးဒီကဘာလောကကြီးမှာနေနေတဲ့ခိုက်တံဒုသူတော်စင်မြတ်ပို့ပေါ်ပါပါနေရင်တန်ရောစင်နဲအောင်နေတာအကောင်းဆုံးဘာနဲအောင်အေးတန်ရောစင်အားတွေကြီးလေလေဒုသူတော်စင်မြတ်ချစ်တာတွေများလေလေသောကကလည်းများလေလေပဲဟုတ်တယ်မို့လားအေးအဲ့ဒါကြောင့်ပိယတော်ဇာယတိသောကောတဲ့အဲ့ဒီချစ်ချင်းတန်ရောစင်တွေကြောင့်မို့နောက်ကဘာတွေလိုက်လဲသောကတွေလိုက်တတ်တယ်အဲ့ဒါကြောင့်မို့လူသားချင်းချင်းပဲဖြစ်ဖြစ်နော်အရာရာကိုပဲတို့သူတော်စင်များသိပ်ပြီးတော့တက်မတ်တွေတာသွားတဲ့အစင်မျိုးကိုမရောက်အောင်ထိမ့်သိမ့်မို့လို့သလားမလို့လားအေးအဲ့ဒီတခုခုဆုံးရှုံးသွားရင်လေသူတစ်ပါးတည်းပို့ပြီးတော့မျက်ရည်ပေါက်ကြီးငယ်မကြရဘူးလားကြရဒါမျိုးတွေလောကအများကြီးပဲဟုတ်တယ်မို့လားအေးအများကြီးပဲအခုတို့သူတော်စင်များမိဘတွေဆုံးရှုံးကြတာမျိုးအကိုတွေအမတွေသေကြတာမျိုးမရှိဘူးလားအဲ့ဒါမျိုးတွေဦးစင်းတို့တွေ့ဘူးတာတွေကြီးတော့တန်ရောစင်သိပ်ပြီးတော့မထားပဲနဲ့ပုံမှန်လေးနေကြတဲ့ပုဂ္ဂိုလ်ကမျက်ရည်စခဏနဲ့ချင်းလို့ရသွားတယ်။သိပြီးတော့တန်ရောစင်တွေတွေ့တာထားတဲ့ပုဂ္ဂိုလ်မျိုးကြတော့ငိုလို့ကိုမဆုံးတော့ဟုတ်တယ်မို့လား။သောကတွေပရိဒေဝတွေမပြင်းထန်ဘူးလား။ပြင်းထန်တယ်။အဲအဲ့ဒါကြောင့်ခုလေသွာနာနုဂိတောတဲ့။အဲ့ဒီအမျိုးတို့မှာတက်မှတ်ခြင်းမရှိရဘူးတဲ့။ကဲဘယ်နှမျိုးရတော့။ကဲအဲ့ဒီရဲ့နောက်ဆုံးကတော့နာသခௌဒမာစရိကိဉ္စီပါတယ်လေ။နာသခௌဒเออไอ้นี่มาตั้วพี่รอจี้ยังเอ้อล่ะจ้ะรอบาเลยหลุပြောยังปัญญาရှိသူတော်ကောင်းတို့ကကဲ့ရဲ့မဲ့အပြစ်နည်းနည်းလေးကိုမှမလွန်ကျူးရဘူးပြောကြည့်ပါပညာရှိသူတော်ကောင်းတို့ကကဲ့ရဲ့မဲ့အပြစ်နည်းနည်းလေးကသာမလွန်ကျူးရဘူးအဲ့လို့ဆိုတော့အပြစ်ကင်းလေလေအဲ့ဒီပုဂ္ဂိုလ်ရဲ့မေတ္တာဓာတ်ကလည်းစွမ်းအားချက်လေလေဖြစ်နေမယ်အဲ့ဒါကြောင့်တို့သူတော်စင်များအခုစုပေါင်းလိုက်လို့ရှင်ဘယ်နှမျိုးလဲ15မျိုးအဲ့ဒါဒီမေတ္တာပွားမဲ့ပုဂ္ဂိုလ်ကြိုတင်ပြီးတော့ပြင်ဆင်ရမယ်အပိုင်းဟုတ်လားအဲ့ဒါကြောင့်တစ်ခေါက်လောက်ပြောကြည့်ပါဦးသက်ကောဥစုဇာသူဟုစုဇာသူဝသောသတ္တမုဒုအနာတိမာနိတန်တုတ်တကောဇာသူပရောဇာအဘခိသောဇာတန်လဟုကဟုတ်ဒီတန်တိန်တရိယောသနိပကောသအပကဘောကုလီသောနန္ဒုဂိတောနာသခௌဒမာစရိကိဉ္စီယေနဝิญญူပရိဥပဝရေယုံအဲ့ဒါသူပေါင်းရင်ဘယ်နှမျိုးလဲ15မျိုးဘာလို့ပါဠိကြီးတယ်ပြောတာလဲဆိုရင်တို့သူတော်စင်များမေတ္တာတုတ်တော်တော်များများမရဘူးလားအေးတော်တော်များများမေတ္တာတုတ်ကရပြီးသားအဲ့ဒီရပြီးသားနေရာမှာဩဖယားကမေတ္တာပွားတော့မယ်ဆိုရင်ဒါလေးတွေအရင်ပြင်ဆင်ထားခိုင်းတာပဲလို့တို့သူတော်စင်များနားလည်ဖို့မလိုဘူးလားလိုတယ်အဲ့ဒါကိုပါဠိလိုပြောတော့မေတ္တာပုပ္ပဘာဂပฏิပဒါတဲ့ပါတယ်လေမေတ္တာပုပ္ပဘာဂပฏิပဒါမေတ္တာပွားများမဲ့ပုဂ္ဂိုလ်ကြိုတင်ပြီးတော့ကျင့်ရမယ်အပိုင်းဘယ်နှမျိုးလဲ15မျိုးအဲ့ဒီအချက်လက်တွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ကမေတ္တာပွားလိုက်ရင်ဒုသူရောစင်တို့ရဲ့မေတ္တာပြီးအစွမ်းမထက်ဘူးလားအဲအစွမ်းထက်တယ်ဒါပေမဲ့မေတ္တာပို့မေတ္တာပွားလို့ဆိုပေမဲ့ဒုသူရောစင်များစနစ်တကျပွားရမယ်မေတ္တာပွားတဲ့နေရာမှာမေတ္တာမပွားအပ်သောပုဂ္ဂိုလ်၄ယောက်ရှိတယ်တဲ့ပြောကြည့်ပါဦးအဲ၄ယောက်ရှိတယ်အဲ့ဒီ၄ယောက်ကိုလည်းပဲမှတ်သားထားရနော်အဲ့ဒီပုဂ္ဂိုလ်တွေကနေစပြီးတော့မေတ္တာမပွားရဘူးအဲ့ဒါဘာလဲပြောတော့အပိယနော်အပိယပုဂ္ဂလပြောကြည့်ပါဦးအပိယပုဂ္ဂလနော်မချစ်မနှစ်သက်တဲ့သူပြောကြည့်ပါဦးမချစ်မနှစ်သက်တဲ့သူအေးတို့သူတော်စင်တို့မချစ်မနှစ်သက်ဘူးဆိုတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကနေစပြီးမေတ္တာမပွားရဘူးတဲ့ကိုယ်သဘောမကျတဲ့ပုဂ္ဂိုလ်ကိုယ်အမြင်ကပ်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကနေစဘာမလုပ်အောင်မေတ္တာမပွားရဘူးအဲ့ဒီကနေစပြီးတော့မေတ္တာပွားရင်အဲ့ဒီပုဂ္ဂိုလ်မျက်နာ
ကိုယ့်ရဲ့မျက်စိထဲမှာမြင်လာတာနဲ့မေတ္တာတွေပျောက်ပြီးတော့ဘာတွေဝင်လာတဲ့ဒေါသတွေဝင်လာတဲ့တဲ့သူ့ရဲ့ငါကကိုယ်ပေါ်ကိုနော်စော်ကားဘူးတာမကောင်းတာတွေလုပ်ဘူးတာဒါလိုကိုယ်ကိုပြုတ်လုဖူးတာဆိုတာတွေနဲ့ပတ်သက်ပြီးတော့တစ်မျိုးပြီးတစ်မျိုးပြန်ပြန်ပေါ်လာပြီးတော့မေတ္တာတွေကနော်လာတာဖြစ်ကုန်တဲ့တဲ့အဲ့ဒါကြောင့်မို့အပိယပုဂ္ဂလပြောကြည့်ပါအပိယပုဂ္ဂလမချစ်မနစ်သက်တဲ့ပုဂ္ဂိုလ်ကနေဘာမလုပ်ရအောင်လဲအဲမေတ္တာစပြီးတော့မပွားရဘူးတဲ့ကဲနောက်တစ်မျိုးကကြတော့အတိပိယသဟာယကတဲ့ဘာလဲလေအတိပိယသဟာယကအတိပိယသဟာယကဆိုတာအလွန်ချစ်ခင်တဲ့မိတ်ဆွေအပေါင်းသင်ပြောကြည့်ပါအလွန်ချစ်ခင်တဲ့မိတ်ဆွေအပေါင်းသင်အလွန်ချစ်ခင်တဲ့မိတ်ဆွေအပေါင်းသင်ကလည်းစပြီးတော့ဘာမလုပ်ရအောင်မေတ္တာမပွားရဘူးတဲ့ကိုကချစ်ကြခင်ကြတဲ့ပုဂ္ဂိုလ်ကိုသိပြီချစ်ခင်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကနေပြီးတော့စမေတ္တာပွားရင်လည်းပဲမေတ္တာမဟုတ်ဘဲနဲ့တဏှာတွေပါလာတတ်တယ်တဲ့။ဘာတွေပါလာ။တဏှာတွေပါလာပြီးတော့မေတ္တာကဒုသူတော်စင်များတန်တန်ပြန့်မြန့်ဖြစ်နိုင်လေလား။မဖြစ်နိုင်တော့ဘူး။အဲ့ဒါကြောင့်မို့မေတ္တာစပြီးတော့မပွားရမပို့ရမယ်ပုဂ္ဂိုလ်ဘယ်နှမျိုးရပါ။နှမျိုးနံပါတ်1ကဘာတယ်လဲ။မချစ်မနစ်တတ်တဲ့ပုဂ္ဂိုလ်နံပါတ်2ကအလွန်ချစ်ခင်ရတဲ့မိတ်ဆွေအပေါင်းအသင်အဲ့ဒီပုဂ္ဂိုလ်တွေကနေစပြီးဘာမလုပ်ရအောင်လဲမေတ္တာမပွားရအောင်နောက်နံပါတ်3ကြတော့မစ္ဆတ္တပုဂ္ဂိုလ်တဲ့မစ္ဆတ္တဆိုတော့မချစ်မမုန်းပုဂ္ဂိုလ်တဲ့ပြောကြည့်ပါဦးအေးချစ်တာလည်းမဟုတ်ဘူးမုန်းတာလည်းမဟုတ်ဘူးသူနဲ့ပတ်သက်ပြီးတော့ကိုကဘာမှလည်းပဲမသိဘူးအဲ့ဒီပုဂ္ဂိုလ်မျိုးဆိုရင်လည်းပဲတို့သူတော်စင်များစမေတ္တာမပွားနဲ့အဲ့ဒါဆိုရင်လည်းပဲမေတ္တာကထိထိရောက်ရောက်သိပြီးတော့မဖြစ်ချင်ဘူးလေ။ဘာလို့လဲပြောတော့ငူရင်းကိုကတို့သူတော်စင်များသူ့လန်းသူလျှောက်ကိုလန်းကိုလျှောက်နေနေတာကိုရက်ွက်แท้ပဲကြည်ကြည်ပေါ့ဒါမျိုးတွေမရှိဘူးလား။တရက်ွက်แท้နေတာတော့မှန်တယ်သူကမစ္ဆတ္တာကြီးရှိတယ်ပေါ့နော်မစ္ဆတ္တာကြီးဆိုတာကချစ်တာလည်းမဟုတ်ဘူးမုန်းတာလည်းမဟုတ်ဘူးသူ့ဘာသာသူနေသူ့ဘာသာသူလောက်ကန်စားတော့နေတာကိုယ်ကလည်းသူ့ဘောသတိမထားဘူးသူကလည်းကိုယ့်ဘောကိုသတိမထားဘူးအဲ့ဒီပုဂ္ဂိုလ်မျိုးကလည်းစပြီးတော့ဘာမလုပ်အောင်မေတ္တာမပွားရဘူးတဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလဲမချင်းမနစ်သက်တဲ့သူအလွန်ချစ်ခင်တဲ့မိတ်ဆွေအပေါင်းအသင်မချစ်မမုန်းပုဂ္ဂိုလ်တဲ့ဘယ်နှမျိုးကဲနောက်တစ်မျိုးကျတော့ဝေရီပုဂ္ဂလယံသူဖြစ်တဲ့ပုဂ္ဂိုလ်တဲ့ဘာလဲလဲယံသူဖြစ်တဲ့ပုဂ္ဂိုလ်ဒုသူရောဇင်းတို့ ਨੇ နော်ယံဖြစ်ထားတဲ့ပုဂ္ဂိုလ်မတည့်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးကလည်းစပြီးတော့ဘာမလုပ်ရအောင်လဲမေတ္တာမပွားရဘူးအဲ့ဒီကနေစပြီးတော့မေတ္တာပွားလိုက်လို့ရှင်ရင်အဲ့ဒီပုဂ္ဂိုလ်ကဘာတွေဖြစ်တော့ဆိုခုနပြောတဲ့အတိုင်းပဲယံဖြစ်တာတွေပြန်မြင်တယ်သူကကိုယ့်ကိုအော်ရာဟစ်တာဆဲတာဆိုတာလောက်တာတွေတခုခုကိုပြန်မြင်ပြီးတော့မေတ္တာမရောက်ဖဲနဲ့ဘာတွေထလာတယ်လဲဒေါသတွေထလာဒေါသတွေညာလာတတ်တယ်တဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များမေတ္တာမပွားအပ်တဲ့ပုဂ္ဂိုလ်ဘယ်နှယောက်လဲ၄ယောက်ပြောကြည့်ပါဦးဘာတွေလဲလဲယံသူဖြစ်တဲ့ပုဂ္ဂိုလ်လို့ဘယ်နှမျိုးလဲအဲရှင်းရှင်းမှတ်ထားရင်တော့မချစ်တဲ့သူရဲ့ချစ်လွန်းတဲ့သူရဲ့ပါဟုတ်တယ်မလားမချစ်တဲ့သူရဲ့ချစ်လွန်းတဲ့သူရဲ့အမ်မချစ်မမုန်းဆိုအလေလက်ဖြစ်တဲ့သူပေါ့ဟုတ်တယ်မလားအလေအလက်ဖြစ်တဲ့သူနောက်တစ်ခုကယံသူအဲ့ဒီပုဂ္ဂိုလ်တွေကစပြီးဘာမလုပ်ရအောင်လဲအမ်မေတ္တာမပွားရအဲ့ဒါဆိုရင်မေတ္တာကမစွမ်းဘူးမထိရောက်ဘူးတဲ့အဲ့လိုဆိုတော့ဒုသူတော်စင်များကမေတ္တာကိုစနစ်တကျပွားပြီးဆိုရင်928ွယ်မေတ္တာပွားတာကောင်းတယ်။ဘာကောင်းလဲ။အဲ928ွယ်မေတ္တာပွားတာကကောင်းတယ်တဲ့။ဒါဦးဇင်းတို့တော့928ွယ်မေတ္တာတက်နိုင်နေမြတ်မနှက်ခင်းလင်းရင်ပွားလို့ရှိတယ်ဟုတ်လားနော်။ဦးဇင်းကပုံမှန်လုပ်ငန်းလေးတွေလုပ်တာရှိတယ်။တို့သူတော်စင်များလည်းမနှက်ခင်းလုပ်ကြည့်ပေါ့နော်။တရဏဂုံသောက်တည်တာရဲ့ပဋ္ဌံရွတ်တာရဲ့928ွယ်မေတ္တာပွားတာရဲ့
အဲ့ဒါလေးတွေလှုပ်တယ်ဒုသူလိုစင်များလဲစွန့်နေတယ်များလှုပ်လို့မရဘူးလားရတယ်ဒုသူလိုစင်များလှုပ်ထားဖို့လိုတယ်တခါတလေကျတော့ရှင်မယားပဋ္ဌာန်းရွတ်လိုက်တော့나ยีဝက်လောက်ကြီးဆိုတော့အချင်းကမရဘူးခင်ဗျာဒါမျိုးတွေဖြစ်တတ်တယ်ပေါ့ရှင်မယား928တွယ်မေတ္တာဆိုတော့လေအများကြီးတော်နဲ့ပြီးမယ်မထင်ဘူးခင်ဗျာတဲ့အဲပြောကောင်းပြောလိမ့်မယ်တကယ်တမ်းကျတော့ကိုယ်ကသာအချိန်လေးသတ်မှတ်ပေးလိုက်ရင်သူ့အချိန်နဲ့အကန့်အကန့်ဖြစ်သွားတယ်နော်ဒါကဘာသာရေးချိန်ဒါကအဲချက်တဲ့ပြုတ်တဲ့ချိန်ဒါကတော့စားတဲ့တောက်တဲ့ချိန်ဒါကလုပ်ငန်းလုပ်တဲ့ချိန်သူ့အချိန်လေးနဲ့သူဖြစ်သွားရင်တို့သူတော်စင်များအလွယ်တကူလဲပတ်လို့မရဘူးလားရတယ်အဲ့ဒါကြောင့်ဒီ928တွယ်မေတ္တာလေးကိုတို့သူတော်စင်များပို့နီးလေးနော်မှတ်သားထားရမယ်ပထမဦးဆုံးကပါဠိသကလုံးလေးမှတ်သားထားရအဝေရာဟွန်တုပြောကြည့်ပါအဝေရာဟွန်တုပြီးတော့ပါရှိလေအဗျာပစ္စာဟွန်တုပြီးတော့အနိကာဟွန်တုပြီးတော့ဒုက္ခိအဋ္ဌာနံပရိဟရန္တုဘယ်နှမျိုး၄မျိုးပြောကြည့်ပါအဝေရာဟွန်တုအဗျာပစ္စာဟွန်တုအနိကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုဒါကပါဠိလိုနော်အဲ့ဒါမြန်မာလိုပြန်ရင်အဝေရာဝန္တုမင်းကွန်းဆရာတော်ဘုရားကြီးပြန်ထားတဲ့အတိုင်းဆိုရင်ဘေးရန်ခတ်သိမ့်ငြိမ်းကြပါစေပါတယ်လေဘေးရန်ခတ်သိမ့်ငြိမ်းကြပါစေနောက်အဗျာပစ္စာဝန္တုဒေါသခတ်သိမ့်ငြိမ်းကြပါစေပြောကြည့်ပါဒေါသခတ်သိမ့်ငြိမ်းကြပါစေဘယ်နှချက်ရနောက်အနိကာဟွန်တို့ကြဆင်းရဲခတ်သိမ့်ငြိမ်းကြပါစေပြောကြည့်ပါဆင်းရဲခတ်သိမ့်ငြိမ်းကြပါစေဘယ်နှချက်နောက်ပါဠိကဘာကျန်လဲဒုက္ခိအဋ္ဌာနံပရိဟရန္တုသူကြတော့နှလုံးစေဝံအေးချမ်းကြပါစေအဲ့ဒါဆရာတော်ကြီးအဲ့ဒီကနေယူထားတာဟုတ်လားနော်အဲ့ဒါကြောင့်မို့အဝေရာဟွန်တုမြန်မာလိုဘယ်လိုပို့မလဲအဗျာပစ္စာဟွန်တုအနိကာဟွန်တုဒုက္ခိအဋ္ဌာနံပရိဟရန္တုအေးချမ်းကြပါစေတို့သူတော်စင်များအဲ့ဒီအတိုင်းလေးမြန်မာလိုပို့ခြင်းလေရတယ်ပါဠိလိုလေးရနေရင်လည်းပဲတို့သူတော်စင်များလွယ်လွယ်နဲ့ပို့လို့ရတာပေါ့ဟုတ်တယ်မို့လားအဲအလွယ်တကူနဲ့တို့သူတော်စင်များပို့လို့ရတယ်အဲ့ဒီလေးမျိုးကိုမှတ်သားထားပြီးတော့အဲ့ဒါကိုဘာနဲ့တွဲရမလဲပြောရင်သဗ္ဗေတ္တတာဗါတယ်လေသဗ္ဗေတ္တတာဆိုရင်သဗ္ဗေကအလုံးစုံတ္တတာကတ္တဝါအဲကြတော့သဗ္ဗေတ္တတာဆိုတော့တ္တဝါအလုံးဗါတယ်လေတ္တဝါအလုံးအဲ့ဒါလေးကိုပါဠိလိုပို့ရင်တော့သဗ္ဗေတ္တတာအဝေရာဟွန်တုအဗျာပစ္စာဟွန်တုအနိကာဟွန်တုဒုက္ခိအဋ္ဌာနံပရိဟရန္တုမြန်မာလိုပို့မယ်ဆိုရင်တော့တတ္တဝါအလုံးဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေဆင်းရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစေဝံအေးချမ်းကြပါစေတို့သူတော်စင်များပို့ရင်တကယ်ကိုနှစ်နှစ်ကာကယင်းလေးကစိတ်သေးကလာတဲ့အတန်ဖြစ်ဖို့မလိုဘူးလားအဲအပေါ်ယံလေးနဲ့တင်ဟာ928တွယ်မေတ္တာပြည့်သွားပြီးတာပဲကွာတော့မလုပ်လိုက်နဲ့အဲ့ဒါဆိုရင်မစွမ်းဟုတ်လားနော်ကြာကြာနာနာစိတ်ပါလက်ပါပို့ဖို့မလိုဘူးလားအဲ့ဒါသဗ္ဗေတ္တာလေးနဲ့တွဲလိုက်တာနောက်တစ်ခုကသဗ္ဗေပါနာပြောကြည့်ပါသဗ္ဗေပါနာသဗ္ဗေဆိုတာအလုံးစုံအလုံးဘောဘကပါဏဆိုတာကထွက်လေဝင်လေရှိတဲ့တတ္တဝါပြောကြည့်ပါထွက်လေဝင်လေရှိတဲ့တတ္တဝါအဲလို့ဆိုတော့သဗ္ဗေပါဏဆိုရင်ဒ
ထွက်လီဝင်လီဒါမှမဟုတ်ရင်ထွက်သက်ဝင်သက်ရှိတဲ့တတဝါအလုံးပြောကြည့်ပါဦးထွက်သက်ဝင်သက်ရှိတဲ့တတဝါအလုံးအဲ့ဒါမျိုးလေးဖြစ်သွားအဲ့ဒါကိုပါဠိလိုလေးဒုသူရောစင်များကပို့ခြင်းရင်သဗေပါနာအဝေရာဝန္တုအပြာပိဇာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုတကယ်လို့မြန်မာလေးနဲ့ကိုယ့်ဘာသာကိုပို့ခြင်းနဲ့ဆိုရင်ထွက်သက်ဝင်သက်ရှိတဲ့တတ္တဝါအလုံးပါသွားမလဲဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေသင်ရခတ်သိမ်းငြိမ်းကြပါစေနှလုံးစေဝံအေးချမ်းကြပါစေအဲ့လို့ဆိုတော့လေးမျိုးလေးကိုတည်ထားပြီးတော့နောက်ကနေအခုသဗေသတ္တာမှတ်ထားဖို့ဟုတ်လားနော်သဗေပါနာပြီးသွားရင်သဗေဘူတာဗါရလေသဗေဘူတာဆိုတာကိုထင်ရှားရှိတဲ့တတဝါအလုံးပြောကြည့်ပါကိုထင်ရှားရှိတဲ့တတဝါအလုံးအဲ့ဒါလေးနဲ့သဗေဘူတာနဲ့ပါဠိလေးတွဲလိုက်ရင်နောက်ကလေးမျိုးဘယ်လိုတွဲမလဲသဗေဘူတာအဝေရာဝန္တုအပြာပိဇာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုမှတ်မိရလားအဲ့လို့ဆိုတော့သဗေသတ္တာသဗေပါနာသဗေဘူတာသဗေပုဂ္ဂလာခုလာမှာကသဗေပုဂ္ဂလာသဗေကအလုံးစုံပုဂ္ဂလာကပုဂ္ဂိုလ်ပုဂ္ဂိုလ်တတဝါအလုံးအဲ့လိုဖြစ်သွားမှာဟုတ်တယ်မဟုတ်လားအဲပုဂ္ဂိုလ်တတဝါအလုံးဆိုတော့ဒီစကလုံးလေးတွေကိုလည်းပဲပါဠိလိုလေးကိုကပို့ရင်သဗေပုဂ္ဂလာအဝေရာဝန္တုအပြာပိဇာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုပို့လို့မရဘူးလားအဲအဲ့ဒါကိုမြန်မာလေးနဲ့ပို့ရင်ဘယ်လိုပို့မလဲပုဂ္ဂိုလ်တတ္တဝါအလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေသင်ရခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတို့သူတော်စင်များပို့လို့မရဘူးလားအဲမူရင်းပါဠိလေးတွေမှတ်ထားရမယ်သဗေတတ္တာသဗေပါဏာသဗေဘူတာသဗေပုဂ္ဂလာဖြစ်ရင်သဗေအတ္တဘာဝပရိယာပန္နာပြောကြည့်ပါသဗေအတ္တဘာဝပရိယာပန္နာသဗေအတ္တဘာဝပရိယာပန္နာကြတော့ခန္ဓာကိုယ်ထဲမှာရှိကြတဲ့တတ္တဝါအလုံးပြောကြည့်ပါရှိကြတဲ့တတ္တဝါအလုံးခန္ဓာကိုယ်ထဲမှာတတ္တဝါတွေရှိသလားမရှိဘူးလားအဲရှိတယ်ကြောင့်မို့ယောဂဗျာတွေလည်းဖြစ်နေတာဟုတ်တယ်မလားအဲအဲ့ဒါခန္ဓာကိုယ်ထဲမှာရှိကြတဲ့တတ္တဝါအလုံးဆိုဒီနေရာမှာတို့သူတော်စင်များရှင်းတော့ဟိုညောင်လွန့်ဆရာတော်အကြောင်းဖတ်ဘူးတဲ့ပုဂ္ဂိုလ်ရှိလိမ့်မယ်ပေါ့နော်အဲ့ဒီဆရာတော်ကြီးဆိုရင်ဆရာတော်ကြီးကယောဂဗျာတွေဖြစ်တဲ့အခါကျတော့နော်ဆေးမတော့ဘူးတဲ့နော်ဘာမတော့ဘူးအေးဆေးမတော့ဘူးချုပ်ဆရာတော်ကအဲ့ဒါမျိုးကြီးရှိတယ်ဆေးမတော့ခဲနဲ့ဘာလို့ဆေးမတော့တာလဲဆိုသူဆေးတော့လိုက်လို့ရှင်ရင်အထဲတဲကပိုးကောင်ဘာဖြစ်သွားအင်းအဲ့လောက်ထိကိုကြည့်ရနော်ဦးဇင်းတို့ကတော့အထဲတဲကပိုးမသေးမှသိုးနေတာမသေးမှသိုးနေတာကြီးကဆရာတော်ကအထဲတဲကပိုးကောင်မှာဘာဖြစ်မှသိုးသေးမှသိုးနေတာအင်းအဲ့ဒါမျိုးဆရာတော်တွေနောက်ဒီဘက်ကဆေးတော့ရမယ့်အချိန်မှာတခုခုလေးအင်္ဂလိပ်ဖြစ်ဆိုပြင်းထန်တဲ့အတွက်ကြောင့်မို့တခုခုစားရမယ်ဆိုဆရာတော်ကိုဆံပြုတ်တိုက်တာဆရာတော်ကအသေးစားခံပဲတဲ့သူကဆံပြုတ်တော့မတော့နိုင်ဘူးဆိုအဲ့ဒါမျိုးဆရာတော်တွေမရှိဘူးလားအေးရှိဆရာတော်တွေရဲ့ထုတ်ပတ်တွေဖတ်ကြည့်အားကြဖို့တော်တော်ကောင်းတယ်နော်အဲသရာအာယောသီလာအာယောသမာဓိအာယောပညာအာယောအကုန်မကောင်းလားအေးလုံးဝကောင်းညာရောက်မှုလဲထက်ထက်မြတ်မြတ်တွေရှိတော့ကဆရာတော်ကြီးတွေမရှိဘူးလားအဲအဲ့ဒါကြောင့်မို့ခုနောက်ဆုံးလေးကြည့်လိုက်အတ္တဘာဝပရိယာပန္နာသူ့ကိုပါဠိဘုဘကနေပြီးတော့ဆက်ပြီးတော့တွဲလို့မရဘူးလားရတယ်ကဲတွဲကြည့်ပါဦးသဗေအတ္တဘာဝပရိယာပန္နာ
Avedavundu, Avyabhidavundu, Anigavundu, Dukhi Adhanam Pariharandu. Mamiyala, Daliga, Zingabalu, Ayanasheshitva Medavu. Dita Agontakuli, Dombyo Nira Levyo, Kanakana Melu. Shemiya Daviro Medavura. ငါရနှစ်ဆယ်ရှစ်တွယ်မေတ္တာလို့ပြောတယ်ဘယ်လိုလုပ်ပြီးငါရနှစ်ဆယ်ရှစ်တွယ်ဖြစ်သွားတာလဲဘယ်လိုပို့ရတာလဲခရာဆိုတာအများကြီးเนาะဘုရားဘာသာဝင်တွေမေးတာလေရှိတယ်အဲ့ဒါကတမန်ငါရှင်ကလေးဆိုရင်သူကတည်တည်ချာချာမသိဘူးဒါပေမဲ့စနစ်တကျလေးမှတ်ထားလိုက်တယ်တစ်ခါမှတ်လိုက်ပြီးတာပါเนาะစနစ်တကျရပါကုဒီမာကြည့်လိုက်လို့ရှင်ရင်တေထားတာကအဝိရာဟွန်တုအဗျာပိဇာဟွန်တုအနိဂါဟွန်တု
နံပရိဟာရံဒု၄ခုဟုတ်တယ်မလားရှိကသူ့ကိုသွားတာကသဗေတတ္တသဗေပါဏာသဗေဘူတာသဗေပုဂ္ဂလာသဗေအတ္တဘာဝပရိယာပါဏာဆိုတော့ဘယ်နှခုလဲ၅ခုအဲ့လိုဆိုတော့၅ခုတီးပြီးတော့၄နဲ့မြောက်ပြောကြည့်ပါ၄နဲ့မြောက်ဘယ်လောက်ရ20ရအဲ့ဒါ920ရှစ်သွယ်မေတ္တာတွေက20ရသွားဟုတ်တယ်မဟုတ်လားအဲ20ရသွားပြီကဲအဲ့ဒီကနေပြီးတော့ဒုသူရစင်များဆက်ပြီးတော့ဩဒိတမေတ္တာခုနကတော့အနောဒိတအားလုံးကိုချုပ်ငုံပြီးတော့မေတ္တာပို့အခုကကျတော့တိုက်ရိုက်နာမည်တွေနဲ့ပို့တာရှိတယ်တိုက်ရိုက်နာမည်တွေနဲ့ပို့တာကြတော့ဘယ်ကစလဲပြောရင်သဗ္ဗာအိဋ္ဌိယောဘာတယ်လဲသဗ္ဗာအိဋ္ဌိယောကဲဘလို့တွဲမလဲသဗ္ဗာအိဋ္ဌိယောအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟာရန္တုသဗ္ဗာအိဋ္ဌိယောဆိုတော့သဗ္ဗာလို့ဖြစ်တာကအိဋ္ဌိယအကြောင်းမူသဗ္ဗာဖြစ်သွားတယ်သဗ္ဗေလို့မလို့ရဘူးသူကြတော့သဗ္ဗာဟုတ်လားနော်သဗ္ဗာအိဋ္ဌိယောဆိုတော့သဗ္ဗာကအလုံးစုံအိဋ္ဌိယကအမျိုးသမီးအမျိုးသမီးများအားလုံးပါတယ်လေဟမ်အမျိုးသမီးများအားလုံးဆိုကဲမြန်မာလူပို့ကြည့်ရင်ဘယ်လိုပို့မလဲအမျိုးသမီးများအားလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေသင်ရခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဒါလေးကမြန်မာလူသိနေထက်ခါထက်ခါဆိုတော့ဟုတ်လားနော်ပါဠိလေးဒုသူရောစင်များမှတ်မိနေအောင်သဗ္ဗဣဋ္ဌိယောအဲအဲ့ဒါနဲ့သွားရောနောက်တစ်ခုကသဗေပုရိသာတဲ့ဗါတယ်လေသဗေပုရိသာသဗေပုရိသာဆိုတာသဗေကအလုံးစုံပုရိသာကအမျိုးသားအဲကြောင့်မို့အမျိုးသားများအားလုံးဗါတယ်လေအမျိုးသားများအားလုံးအဲ့ဒါကိုပါဠိလိုပြောတော့ဘယ်လိုပြောလဲသဗေပုရိသာသဗာလို့မလုပ်လိုက်နဲ့သဗာတိအိဋ္ဌိယတခုပဲရှိတယ်ကျန်တာတွေကအကုန်သဗေနော်အဲအဲ့ဒါကြောင့်မို့သဗေပုရိသာအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟာရန္တုနှစ်မျိုးရပါဟုတ်တယ်မို့လားသဗာအိဋ္ဌိယောရဲ့သဗ္ဗေပုရိသာယေပြီးတော့သဗ္ဗေအရိယာဗါတယ်လေသဗ္ဗေအရိယာသဗ္ဗေကအလုံးစုံအရိယာကအရိယာပုဂ္ဂိုလ်အရိယာပုဂ္ဂိုလ်အာလုံးလို့ပြောတယ်အရိယာပုဂ္ဂိုလ်အာလုံးဆိုတာသောတာပန်တက္ကရာကံအနာကံယန္တာတွေမရှိဘူးလားအဲ့ဒီယန္တာတွေကိုပါကိုယ်ကနေပြီးတော့မေတ္တာပို့မေတ္တာပွားတာအဲ့ဒါကြောင့်သဗ္ဗေအရိယာဘယ်လိုဆိုမလဲအဝေရာဝန္တုအဝေရာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟာရန္တုအရာသဗ္ဗအိဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေရိယာပြီးတော့သဗ္ဗေအနာရိယာပြောကြည့်ပါသဗ္ဗေအနာရိယာသဗ္ဗေအနာရိယာကြတော့အရိယာကအရိယာပုဂ္ဂိုလ်ဆိုတော့အနာရိယာကအရိယာမဟုတ်တဲ့ပုဂ္ဂိုလ်ပါတယ်လေအရိယာမဟုတ်တဲ့ပုဂ္ဂိုလ်သဗ္ဗေအနာရိယာဆိုတော့အရိယာမဟုတ်တဲ့ပုဂ္ဂိုလ်အလုံးဆိုတာအရိယာမဖြစ်သေးတဲ့
သီလအဲ့မှာဇံရထားတဲ့ဘုသူဇင်တွေရှိဘူးလားဇံရထားတဲ့ဘုသူဇင်မျိုးတို့နောက်သီလရှိတဲ့ဘုသူဇင်မျိုးတို့သီလမရှိတဲ့ဘုသူဇင်မျိုးတို့ဒါမျိုးတွေမရှိဘူးလားအဲနောက်ဒီဇံတရားမတရားတွေမရကြတဲ့နတ်တွေဂျမားတွေလည်းမရှိဘူးလားအဲအဲ့ဒါမျိုးအဲဒုသူရဇင်များဂျမားဆိုရင်တော့ဇံရပြီးသားပေါ့နော်အဲအဲ့ဒီပုဂ္ဂိုလ်အနာရိယဖြစ်တဲ့ပုဂ္ဂိုလ်မျိုးတွေကိုလည်းပဲဒုသူရဇင်များကလှမ်းပြီးတော့မေတ္တာပို့တာကြသဗေအနာရိယတဲ့ပြောကြည့်ပါသဗေအနာရိယကဲပို့ကြည့်ပါအဝေရာဝန္တုအဗျာပိဇာဝန္တုအနေကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုအဲ့လိုဆိုတော့ခုမှတ်တာသဗာအိဋ္ဌိယောသဗေပုရိသာသဗေရိယာသဗေနာရိယာပြီးတော့သဗေဒေဝါဗါတယ်လေသဗေဒေဝါသဗေဒေဝါကျတော့သဗေကအလုံးစုံဒေဝါကနတ်တွေကိုပြောတာအဲကျတော့လောကမှာရှိတဲ့နတ်တွေအလုံးပဲနတ်များအလုံးပေါ့နော်အဲ့ဒီနတ်များအလုံးနဲ့ပါဠိလိုပြောရင်သဗေဒေဝါအဝေရာဝန္တုအဗျာပိဇာဝန္တုအနေကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုကဲအဲ့လိုဆိုတော့မူရင်းစကားလုံးလေးတွေမှတ်ရင်ပြန်ပြောရင်သဗ္ဗာအိဋ္ဌိယောသဗေပုရိသာသဗေရိယာသဗေနာရိယာသဗေဒေဝာသဗေမနုဿာဗါတယ်လေသဗ္ဗေမနုဿတဲ့သဗ္ဗေကအလုံးစုံမနုဿကလူကိုပြောတာလူသားအလုံးပေါ့ဘာအလုံးလူသားအလုံးအေးလူသားအလုံးကိုမေတ္တာပို့လူသားအလုံးဆိုအလုံးသောလူတွေမပါဘူးလားအဲအဲ့ဒီလူသားအလုံးကိုပါဠိလိုပြောရင်သဗ္ဗေမနုဿအဝေရာဝန္တုအဗျာပိဇာဝန္တုအနေကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုကဲမူရင်းစကားလုံးတွေပြန်ပြောကြည့်ပါဦးသဗ္ဗာအိဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေရိယာသဗ္ဗေနာရိယာသဗ္ဗေဒေဝာသဗ္ဗေမနုဿသဗ္ဗေဝိနိပါတိကာဘာလဲလဲသဗ္ဗေဝိနိပါတိကာသဗ္ဗေကအလုံးစုံဝိနိပါတိကဆိုတာကအပေဘုံသားဘာဘုံသားအပေဘုံသားအဲအပေဘုံသားအဲ့ဒါကိုပါဠိလိုပြောတော့သဗေဝိနိပါတိကအဝေရာဝန္တုအဗျာပိဇာဝန္တုအနေကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုမှတ်မိရလားအဲ့ဒါပေါင်းလိုက်လို့ရှင်ရင်ခုနှစ်မျိုးပေါ့ဘယ်နှမျိုးခွန်းနဲ့မျိုးအဲ့ဒါကိုရည်ညွန်းပြီးတော့တိုက်ရိုက်နာမည်တွေနဲ့အမျိုးသားလို့အမျိုးသမီးလို့အရိယာလို့အရိယာမဟုတ်တဲ့သူလို့နတ်တွေလို့လူသားတွေလို့အပေဘုံသားတွေလို့အဲ့ဒါမျိုးတိုက်ရိုက်နာမည်နဲ့အပေါ်မှာတော့တိုက်ရိုက်မဟုတ်ဘူးအားလုံးကိုခြုံပြီးတော့ဟုတ်လားဟုတ်တယ်မဟုတ်လားအပေါ်မှာအားလုံးခြုံခဲ့တာက၅မျိုးသူ့ကိုအနောတိတမေတ္တာတဲ့ဗာမေတ္တာအနောဒိတမေတ္တာရည်ညွှန်းတာမဟုတ်အာလုံးကိုမခွဲခြားပဲနဲ့ပို့တာသဗ္ဗေတ္တာဆိုရင်တတဝါအာလုံးသဗ္ဗေပါဏာဆိုထွက်သက်ဝင်သက်ရှိတဲ့ပုဂ္ဂိုလ်အာလုံးသဗ္ဗေဘူတာဆိုရင်ထင်ရှားရှိတဲ့တတဝါအာလုံးသဗ္ဗေပုဂ္ဂလာဆိုပုဂ္ဂိုလ်တတဝါအာလုံးသဗ္ဗေအတ္တဘောဝပရိယာပါဏာဆိုခန္ဓာကိုယ်ဒီမှာရှိတဲ့တတဝါအာလုံးဆိုအာလုံးကိုခြုံပြီးတော့မေတ္တာပို့တာမရှိဘူးလားအဲ့ဒါကိုဗာမေတ္တာအနောဒိတမေတ္တာဒီနာမည်တွေနဲ့ပို့ပြီးတာမျိုးကြတော့အမျိုးသားမျိုးသမီးတွေနဲ့ခွဲလိုက်တာကဗာမေတ္တာဩဒိတမေတ္တာတဲ့ဗာမေတ္တာအေးဩဒိတမေတ္တာအဲ့ဒီဩဒိတမေတ္တာကလည်းတက်ရိုက်တကယ်စွန့်ပြီဆိုရင်တို့သူတော်စင်များအဲ့ဒီဩဒိတမေတ္တာတွေလည်းများများပို့ရင်လုပ်ငန်းတစ်ခုလုပ်တော့မယ်ဆိုရင်လေအဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်လို့ကြိုတင်ပြီးသူနဲ့စကားမပြောဘူးစည်းဝါးကြီးအတူမလုတ်ခင်ကလေးကသူ့ပေါ်ဂျူပြီးတော့ဩဒိတမေတ္တာနဲ့သူ့ရဲ့နာမည်တက်ရိုက်ကိုကဘုရားနေဆိုပြီးတော့အဝေရာဝန္တုလုံးလို့မရဘူးလား
အဲအဲ့ဒီအဝေရာဟွန်တုဆိုဒီပုံစံမျိုးနဲ့ပို့လို့ရတယ်အဲ့ဒါကြောင့်မို့ခုကြည့်လိုက်ရင်အပေါ်ကအနောဓိတဘိုင်းမှာကငါးကို၄နဲ့မြောက်ခဲ့တာဘယ်လောက်ရအဲအခုဒီမှာရှိတာကဘယ်နှခုလဲခုနှစ်ခုအဲ့ဒီခုကိုခုနကတုန်းကအဝေရာဟွန်တုအပြာပစ္စာဟွန်တုအနိဂါဟွန်တုဒုက္ခိအတ္တနာပရိဟာရန္တုဘယ်နှခုအဲ့ဒီ၄နဲ့ခုကိုမြောက်တော့ဘယ်လောက်ရ20နဲ့800အဲ့လိုဆိုတော့ဩဒိတနောဒိတနှစ်မျိုးလုံးကိုပေါင်းလိုက်ရင်20နဲ့28နဲ့ပေါင်းဘယ်လောက်ရဘယ်လောက်လဲ40နဲ့8ဟုတ်တယ်မဟုတ်လားအဲ40နဲ့800ပေါ့ကဲအဲ့ဒီ40နဲ့8ကိုနောက်တစ်ဘာနဲ့ထက်ပြီးတော့မြှောက်ရမလဲပြောရင်အရက်10မျက်နှာနဲ့မြှောက်ရဘာနဲ့မြှောက်ရအရက်10မျက်နှာဆိုတာအရှိအယက်မရှိဘူးလားပြီးရင်အရှိတောင်တောင်အယက်ပြီးရင်တောင်အယက်ပြီးရင်အနောက်တောင်တောင်အယက်ပြီးရင်အနောက်အယက်ပြီးရင်ပြီးရင်ပြီးရင်အရှိမြောက်တောင်အယက်အဲ့ဒါစုပေါင်းအဲ့ဒါကဘယ်နှမျိုးလဲ8မျိုးအဲ့ဒီကပြီးရင်အောက်အယက်ပြီးရင်အထက်အယက်ကဲလောကကျန်သေးလားမကြံတော့ဘူးအဲ့လိုဆိုတော့ဒုသူတော်စင်များကဘလို့လောက်အောင်ဆို40နဲ့8ကို30နဲ့ထက်မြောက်ပြောကြည့်ပါဘယ်လောက်ရလဲ400နဲ့80ပြောကြည့်ပါဘယ်လောက်ရ400နဲ့80အဲ့လိုဆိုတော့အရှိရက်ကိုဒုသူတော်စင်များကနော်ခုနကတော့မေတ္တာပို့ပြီးဆိုရင်ပါဠိလိုကြတော့ဒုသူတော်စင်များအရှိရက်ဆိုရင်ပုရတိမာယဒိတာယပြောကြည့်ပါပုရတိမာယဒိတာယအဲ့ဒါပြီးတော့ကဲပုရတိမာယဒိတာယအရှိရ၌ရှိတယ်သဗ္ဗေတ္တာဆိုရင်တတဝါအာလုံးဟုတ်တယ်မဟုတ်လားအဲသဗ္ဗေတ္တာဆိုရင်တတဝါအာလုံးဆိုဘယ်လိုလေးပို့မလို့ဆိုရင်ဟုတ်လားနော်ပုရတိမာယဒိတာယသဗ္ဗေတ္တာအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုအဲဒုသူရစင်များအတောင်းရက်ကြတော့အနုဒိတာလို့ပြောတာဗါတယ်လေအနုဒိတာအဲဒါကြောင့်ပုရတိမာယနုဒိတာယပြောကြည့်ပါပုရတိမာယနုဒိတာယအဲ့ဒီမှာရှိနေတဲ့ကဲတတဝါအလုံးဆိုရင်ဗါထဲ့မလဲသဗေတ္တာအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုဆိုလို့မရဘူးလားကဲအဲ့ဒီမှာလည်းပဲပုရတိမာယဒိတာယရှေ့မျက်နာကိုဦးဇင်းကပို့ပြီးဆိုရင်အပေါ်ကပြောခဲ့တာဒီအကုန်ပြန်ဆိုရသဗေတ္တာအဝေရာဝန္တုအပြာပစ္စာဓာရီသွားရောသဗ္ဗေပါဏာသဗ္ဗေဘုဒ္ဓာသဗ္ဗေပုဂ္ဂလာသဗ္ဗေအတ္တဘာဝပရိယပါဏာသဗ္ဗဣဋ္ဌိယောသဗ္ဗေပုရိသာသဗ္ဗေရိယာသဗ္ဗေနာရိယာသဗ္ဗေဒေဝာသဗ္ဗေမနုဿာသဗ္ဗေဝိနိပါတိကာအဲ့ဒါအရှိရဲ့နဲ့ပတ်သက်လို့အဲ့ဒီကြမှာပြီးဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ဒီဘက်ကအရှိတောင်တောင်ရက်ကိုဆိုပြီးဆိုရင်လည်းပဲဒုသူရစင်များကအပေါ်ကအနောဓိတကဘယ်နှချက်လဲ5ချက်ဩဓိတကဘယ်နှချက်5ချက်အဲ့ဒီဟာတွေနဲ့အကုန်လုံးသွားပြီးတော့မေတ္တာပို့อ่ะပို့တတ်လားပို့တတ်လားပို့တတ်ရလားထားဥပမာတစ်ခုလေးလုပ်ပြနော်ဝရတိမာယာဓိတာယသဗေတ္တာအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုကဲပြတ်ကြပါဆိုอ่ะပုရတိမာယာဓိတာယသဗေပါဏာအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုကဲပြီးရင်ပါဆိုမလဲပုရတိမာယာသူဒီအရှိရက်ကိုဆိုတဲ့အတွက်ကြောင့်အရှိရက်ကတော့အကုန်ပါနေပါဟုတ်တယ်မဟုတ်လားပုရတိမာယာဓိတာယသဗေဘုဒ္ဓပြီးတော့အဝေရာဝန္တုအပြာပစ္စာဝန္တု
anigavandu dukhi athanam pariharandu so lo mya au la eh ara pi lo ke ta be buddha pi lo ba so wa ta be poggala tu le be purathi maya ditaya ne twe pi lo purathi maya ditaya ta be poggala aviravandu abhyapissavandu anigavandu dukhi athanam pariharandu pi ya ba ba yau le tabe adda bhava pariyapana era wo tu a shi pu da phit de twa jaw purathi maya ditaya tabe adda bhava pariyapana aviravandu abhyapissavandu anigavandu dukhi athanam pariharandu ke era ga anodita ဩဒိတာ ဟို လေ အဲ့ ဒီ တန် ဝင် လို့ မ ရ ဘူး လား ပုရတိ မာယာ ဒိတာယ သဘာ ဣတိ ယော အဝေရာ ဝန္တု အပြာ ပိစ္ဆာ ဝန္တု အနိဂာ ဝန္တု ဒုက္ခိ အထာဏံ ပရိဟရန္တု ဆို လို့ မ ရ ဘူး လား အဲ အဲ့ ဒီ ပုံစံ မျိုး ਨੇ ဦးဇင်း တို့ အဲ့ ဒါ နောက် ဆုံး သဗေ ဝိနိ ပါတိ ကာတိ ဆို ရ မှာ ဟုတ် တယ် မဟုတ် လား အဲ့ ဒါ အရှင် မယာ ပါဠိ လို တွေ တပည့် တော် တို့ က ရှုပ် တယ် ဆို လို့ ချင်း လဲ ပဲ မြန်မာလူတွေကြီးတဲ့အကုန်ပို့မယ်ဆိုရင်လေခုနတည်းပို့လို့မရဘူးလားအဲအရှိရဲ့၌ရှိသောတတဝါအလုံးဘေးရန်ခတ်သိငြိမ်းကြပါစေဒေါသခတ်သိငြိမ်းကြပါစေသင်ရဲ့ခတ်သိငြိမ်းကြပါစေနှလုံးစိတ်ဝံအေးချမ်းကြပါစေပို့လို့မရဘူးလားနောက်အရှိရဲ့၌ရှိသောထွက်တဝင်သက်ရှိတဲ့တတဝါအလုံးဆိုတဲ့ဒီတိုင်းပဲပို့ဟုတ်တယ်မဟုတ်လား အဲအဲ့တိုင်းသွားပြီးတော့အကုန်လုံးနောက်ဘူတာဆိုရင်အဲခန္ဓာကိုယ်ထင်ရှားရှိတဲ့တတ္တဝါအလုံးအဲ့ဒါမျိုးနဲ့သွားလို့မရဘူးလားအဲ့ဒါကြောင့်ပါဠိလိုကြတော့ပုရတိမာယဒိတာယအတောင့်ကိုကြတော့ပုရတိမာယအနုဒိတာယနောက်အဲ့ဒါပြီးတော့ဒီဘက်တောင်းပြီးတော့တောင်ဘက်ရက်ကိုကြတော့ဇက္ခိနာယဒိတာယပါတယ်လေဇက္ခိနာယဒိတာယ အဲ့ဒီဒက္ခိနာယဒိတာယအဲ့ဒီဒက္ခိနာယဒိတာယလေအဘောကသဗ္ဗေတ္တအကုန်ပြန်ပြီးတော့ခေါင်းရှုပ်မသွားနဲ့ရှုပ်သလားအဲမရှုပ်နဲ့နော်ဒီဘက်ကခေါင်းစည်းတယ်လိုက်မယ်တောင်ရက်ကိုပို့မယ်ဆိုရင်ဒက္ခိနာယဒိတာယအဲ့ဒါပြီးရင်ခေါင်းနဲ့တွက်ရမှာကအနောဒိတာ၅မျိုးဝင်မယ်ပြီးရင်ဘာဝင်ရမလဲဩဒိတာခုနှစ်မျိုးဝင်ရမယ်အဲ့ဒါမှပြီးပြီဟုတ်တယ်မဟုတ်လား ဒီမှာဒက္ခိနာယဒိတာယသဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုဆိုလို့မရဘူးလားအဲ့ဒီကနေသွားကဲအဲ့ဒါတောင်းပြီးတော့ဒီဘက်တောင်းရောက်သွားတော့တောင်းကိုဘာလို့ပြောလဲအနုဒိတာအဲ့လို့ဆိုတော့ဒက္ခိနာယအနုဒိတာယသဗေတ္တအဝေရာဝန္တုဒါသွားမှာဟုတ်တယ်မဟုတ်လားအဲ့ဒါပြီးတော့ဘယ်ရက်ရောက်နောက်ရက်နောက်ရက်ကိုပစ္စည်းမှာဗါတယ်လေ ပစ္စည်းမာယဒိတာယသဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုပို့လို့မရဘူးလားကဲအဲ့လို့ဆိုတော့ဒီဘက်ကအနောက်ပြီးသွားတော့ဒီဘက်ပါလေအဲအဲ့ဒီမှာဒေါင်ရဲ့ဒေါင်ကိုဘာလို့ပြောလဲအနုဒိတာအဲ့လို့ဆိုတော့ပစ္စည်းမာယအနုဒိတာယသဗေတ္တအဝေရာဝန္တု အပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုနောက်ဘယ်ရက်ရောက်သွားမြောက်ကိုပါဠိလိုကြဩတ္တရာယဒိသာယသဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုပြီးတော့ဘယ်ရောက်သွားမြောက်ရောက်သွားတော့အနုဒိတာဩတ္တရာယအနုဒိသာယ သဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုနောက်တစ်ခုကအောက်ရက်ကျတော့ဟိတိမာယဒိသာယသဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုနောက်အချက်ကဥပရိ ဥပရိမာယဒိတာယသဗေတ္တအဝေရာဝန္တုအပြာပစ္စာဝန္တုအနိဂာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုအဲ့ဒါကြောင့်မို့ပေါင်းရင်တို့သူတော်စင်များက
48ကိုဘာလို့ထားရတီထားပြီးတော့ဘလောက်နဲ့မြောက်30နဲ့မြောက်တော့ဘလောက်ရ480အဲ့ဒီ480တွေကိုမူရင်းဖြစ်တဲ့48ပြန်ပေါင်းထည့်နော်ဘလောက်ရ528ဘလောက်လဲ528အဲ့ဒါကြောင့်မို့928တွယ်မေတ္တာတဲ့ဗါတယ်လေ928တွယ်မေတ္တာမှတ်မိရလားအေးသိမမှတ်မိမမိပါဗျာဟုတ်လားအဓိကမှတ်ထားရမှာက4မျိုးခေါင်းထဲထည့်တာဟုတ်လားဘယ်နှမျိုးလဲအဲအဲ့ဒီ4မျိုးပြီးရင်အနောဒိတ5မျိုးကို4နဲ့မြောက်ပါ20ရဟုတ်တယ်မို့လားပြီးသွားရင်ဩဒိတ5မျိုးကိုတည်ထားပြီးဘယ်လောက်နဲ့မြောက်၄နဲ့ပဲပြန်ပြီးတော့မြောက်ရ28အဲ့ဒီ28နဲ့20နဲ့ပေါင်း48အဲ့ဒါကိုမိန်းတယ်ထားတည်ထားပြီးတော့ဘာနဲ့မြောက်30နဲ့မြောက်30ဆိုတာဘာ30လဲအရက်10မျက်နှာအဲ့ဒါဘယ်လောက်ရလဲအဲ80အဲ့ဒါကိုမူရင်းဖြစ်တယ်48ပြန်ထည့်အဲ့လိုဆိုတော့ဘယ်လောက်ရအဲ့ဒါဆိုရင် 928 တွယ်မေတ္တာပွားတတ်ပြီလားပွားတတ်ပြီလားအဲပွားတတ်ဖို့တော့လိုတယ်ဟုတ်လားနော်ပွားတတ်ဖို့လိုတယ်ဆိုတော့အဲ့ဒါလေးပွားပြီးရင်တို့သူတော်စင်များဥစဉ်တော့ထူးခြားတဲ့ထင်တာပဲဟုတ်လားနော်ထူးခြားတဲ့ထင်တာပဲဆိုတာကတို့သူတော်စင်များတော်တော်များများလောကလူသားတွေဒေါသလောဘမောဟတွေနဲ့ညာသလားမညာဘူးလားညာတယ်အဲ့ဒါမျိုးများနေတဲ့လောကထဲမှာတက်နိုင်သမျှတော့ဘုဘဝကိုမေတ္တာနဲ့ခြုံပြီးတော့လုံအောင်နေတာကောင်းဗာနဲ့ခြုံအေးမေတ္တာနဲ့ခြုံပြီးတော့နော်တို့သူတော်စင်များလူသားဆိုတော့ပါဠိလိုသိမခံစားတတ်သေးမနှက်ပိုင်းစိုးစိုးလေးထပြီးတော့စိတ်ပါလက်ပါပို့ကြည့်တကယ်ရတာပါမနှက်ပိုင်းနော်ညံမာလူလေးသာအဲ့ဒါသတ္တဝါအလုံးဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအတုခိုးရမှာကတော့မင်းကွန်းဆရာတော်ကြီးရဲ့မေတ္တာသံကိုရအောင်တုခိုးနော်ဆရာတော်ကြီးကတကယ့်ကိုယင်နေရပါလားနော်ဆရာတော်ကြီးသာနားထောင်မှုတယ်မဟုတ်လားဘဇက်ဖျားကမဟုတ်ဘူးယင်နေကဆရာတော်ကြီးကပို့တဲ့အသံအဲ့ဒီအသံဒီမရမခြင်းကိုဘသာကိုလေ့ကျင့်ဟုတ်လားနော်ယင်နေကပါလိုက်သလားမပါလိုက်ဘူးလားစဉ်းစားမပါလိုက်သေးရင်ပြန်ဆိုဟုတ်လားပြန်ဆိုပြီးတော့အလေးကျင့်လေးလုပ်ထားရင်များများကြီးဟုတ်ပါအောင်နောက်ပိုင်းကျတော့ခက်မြန်မြန်ပို့သွားလို့ရတယ်နော်အဲ့ဒီပုံစံမျိုးနဲ့နေတိုင်းနေတိုင်းမြန်မေတ္တာပို့ရင်ပွားရင်တို့သူတော်စင်တို့ရဲ့မေတ္တာရဲ့စွမ်းအားတွေတဖြည်းဖြည်းနဲ့မရဘူးလားဒါလို့ဆိုတော့မေတ္တာအားတွေကောင်းတဲ့ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်မှာမေတ္တာအကျိုး17မျိုးရလိမ့်မယ်တဲ့ပြောကြည့်ပါဦးအဲမေတ္တာအကျိုး17မျိုးရလိမ့်မယ်တဲ့ဒါကတော့အများသိပြီးသားထင်တာပါပဲနော်သိပြီးသားမဟုတ်လားမေတ္တာအကျိုး17မျိုးတို့သူတော်စင်များမေတ္တာအကျိုး17မျိုးရှိတယ်တဲ့ဒါမြန်မာလိုပဲနော်မှတ်ထားရအောင်နော်နံပါတ်1ကချမ်းညမ်းသာသာအိပ်ရတယ်တဲ့ပြောကြည့်ပါဦးအေးဘာပွားရင်လဲမေတ္တာပွားရင်ချမ်းညမ်းသာသာအိပ်ရတယ်နောက်နံပါတ်2ကချမ်းညမ်းသာသာနိုးရတယ်ပြောကြည့်ပါဦးချမ်းညမ်းသာသာနိုးရတယ်ဘာပွားရင်မေတ္တာပွားရင်ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေကဲနောက်တစ်မျိုးကကြတော့အိမ်မက်ဆိုးတွေမမြင်မတ်ဘူးအိမ်မက်ဆိုးမမတ်ဘူးပြောကြည့်ပါအိမ်မက်ဆိုးမမတ်ဘူးတို့သူတော်စင်များချို့အိမ်မက်ဆိုးတွေမတ်တာမရှိဘူးလားအေးအိမ်မက်ဆိုးတွေမတ်တာရှိတယ်တော်တော်များများအိမ်မက်ဆိုးမတ်တဲ့ပုဂ္ဂိုလ်ကြည့်လိုက်ရင်ဖယားတရားသံဃာဒီအနန္တောအနန္တ၅ပါးပေါ့အဲ့လိုမျိုးတွေဝိချာမအိပ်တဲ့လူကများတယ်ဟုတ်လားနော်အဲဝိချာမအိပ်ဘဲနဲ့ဖြစ်တယ်လို့အိပ်သွားတဲ့ပုဂ္ဂိုလ်ကဗျောင်ကရံတော်တော်များများဖြစ်တတ်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များအိယာဝิญဉ်လည်းပဲအဲ့လိုမျိုးအနည်းဆုံးတော့တရဏဂုံလေးဖောက်တည်ပြီးတော့အိပ်ဖို့မလိုဘူးလားဟင်အဲ့လိုမျိုးလေးဖောက်တည်ပြီးတော့ဒါမေတ္တာလေးတက်နိုင်တယ်များတို့သူတော်စင်များပွားပြီးတော့အိပ်လိုက်မယ်ဆိုရင်အေးမြတ်မြတ်ဆက်စားကြီးလည်းမပွားတတ်တော့ဘူးဆိုရင်လေလောကမှာရှိတဲ့တတ္တဝါအလုံးကချလိုက်တော့အကုန်ပါသွားလိမ့်မယ်ဟုတ်တယ်မို့လား
လောကမှာရှိတဲ့တတ္တဝါအားလုံးဆိုရင်အဲ့ဒါတကူတည်းနဲ့အဲ့ဒါဘေးရန်ခတ်သိမ်းငြိမ်းရပါစေနဲ့လှုပ်လိုက်ရင်တကူတည်းနဲ့အကုန်ပါသွားလိမ့်မယ်ပေါ့ဟုတ်တယ်မလားအေးအဲ့လောက်လေးတော့ဒါပို့ပြီးတော့အရင်ဒုသူရဇင်များအကျိုးတွေမရနိုင်ဘူးလားကဲဘယ်နှမျိုးရသွားကဲပြောကြည့်ပါဦးဘာတယ်လဲချမ်းမြမ်းသာသာအေးရတယ်အဲနောက်တစ်ခုကလူအများကချစ်ခင်ကြတယ်ပြောကြည့်ပါလူအများကချစ်ခင်ကြတယ်ဒါဒီလည်းပဲရေးမကြည့်ဘူးလားအေးလောကထဲမှာနေရင်တို့သူတော်စင်များကိုယ့်ကိုချစ်တာခင်တာကောင်းတယ်ပေါ့မုန်းနေကြတယ်ဆိုရင်ကောင်းရဲ့လားအေးတယောက်နဲ့တယောက်မုန်းနေဆိုရင်တို့သူတော်စင်များကောင်းကျိုးလုပ်ပေးဖို့ကောင်းတယ်မရှိတော့ဘူးကိုယ်နဲ့အစင်မပြေတဲ့ပုဂ္ဂိုလ်တယောက်လောက်မြဒုက္ခရောက်လိုက်ကိုကကြင်စိတ်တောင်ပေါက်သွားတာရှိတယ်။အေးတို့ကဒါစောင့်နေတာဒါစောင့်နေတာမင်းအခုတော့ဖြစ်ပြီအခုတော့ဖြစ်ပြီနဲ့သူတို့ကဒုက္ခရောက်တာကိုပဲကိုကအာရဝန္တာကြီးဖြစ်တတ်တယ်။အကုသိုလ်ပြည့်ပြည့်ဝဝယူလိုက်တာပေါ့။ဘာယူလိုက်တာ?အကုသိုလ်ကိုပြည့်ပြည့်ဝဝယူလိုက်တာ။တို့သူတော်စင်များသူတို့ကဒုက္ခရောက်တာဒီဝန္တာရမှာလားဝန်နေရမှာဝန်နေရမယ်လူသားတယောက်ဒုက္ခရောက်သွားလို့ဟုတ်တယ်မလားအဲအဲ့ဒါကြောင့်မို့လူအများရဲ့ဗါတယ်လေအဲချစ်လူအများကချစ်ခင်ညတယ်တဲ့ပြောကြည့်ပါလူအများကချစ်ခင်ညတယ်ဘယ်နောက်တစ်မျိုးကနောက်တစ်ချက်ကကြတော့နတ်တွေကချစ်ခင်ညတယ်တဲ့ဗါတွေကချစ်ခင်ညတယ်နတ်တွေကချစ်ခင်ညတယ်တို့သူတော်စင်များနတ်တွေကမေတ္တာပို့ပြီးတဲ့ပုဂ္ဂိုလ်မေတ္တာပွားတဲ့ပုဂ္ဂိုလ်ကိုနတ်တွေကသဘောကျအဲဒါကြောင့်ဒုသူရောစင်များမနှက်ခင်းလင်းလာကုသိုလ်ကောင်းမှုလုပ်လုပ်ပြီးသွားရင်အမြတ်တန်လေးပြီးဝင်ပြီးသွားရင်မေတ္တာလေးပွားတမနှက်ခင်းလေးပြီးလိုက်လုပ်လို့မရဘူးလားအေးအဲ့ဒါမျိုးလေးဆိုရင်ဒုသူရောစင်တို့ကိုနတ်တွေကလည်းချစ်လိမ့်မယ်လူတွေကလည်းပဲချစ်လိမ့်မယ်ကဲဘယ်နှမျိုးရပါကဲပြောကြည့်ပါဦးဘာတွေလဲလေကဲနောက်တစ်ခုကနတ်တွေကစောင့်ရှောက်ကြတယ်ဗါတယ်လေနတ်တွေကစောင့်ရှောက်ကြတယ်အဲ့ဒါမျိုးမေတ္တာပုံမှန်ပွားပေးတဲ့ပုဂ္ဂိုလ်ကိုနတ်တွေကစောင့်ရှောက်တယ်နော်စောင့်ရှောက်ပေးပါတယ်စောင့်ရှောက်ပေးတယ်ဆိုတာကသွားမယ်ဆိုရင်သွားခြင်းသိမရှိတာနော်အေးတခုခုအန္တရာယ်ဖြစ်မဲ့လမ်းအဲ့ဒီလမ်းမျိုးကိုသွားကြစို့လို့ပြောတာနဲ့ကော तू ကလိုက်ခြင်းသိမရှိတာနော်အဲ့ဒါမျိုးနဲ့အခုဒုသူရစင်များကားတွေပါတယ်ပြဿနာတက်တယ်နားမှာဒါမျိုးတွေမရှိဘူးလားအဲကားတွေဒါ accident ဖြစ်ကြတဲ့ဟာတွေသွားပြီးတော့ကြီးလိုက်လို့ရှင်ရင်အဲ့ဒီပြဿနာတွေအများကြီးပေါ့တချို့ကကတ်ပြီးတော့လွဲတယ်နော်သွားခြင်းသိမရှိဘူးဆိုဒုသူရစင်များဟိုဟဲဟိုလေရင်တုန်းကပဲကြည့်ကြည့်ပေါ့မန်းလေးကနေပြီးတော့အဲ့ဒီထွက်တဲ့နေရာမှာအဲ့ဒီမှာဆရာတော်နှစ်ပါးဆိုတာနော်အဲ့ဒါသူတို့ကိုလေရင်ချိန်ပေးတယ်နော်လေရင်ချိန်ပေးတယ်ဆိုတော့အဲ့ဒီလေရင်နဲ့ပုံမှန်ကသွားဖို့ရတယ်ဒါပေမဲ့ကြံဖန်ပြီးတော့ကိုဖြစ်တယ်ရှင်များများအဲခရီးစဉ်တွေကဒီလိုဖြစ်နေလို့ဒီဟာနဲ့ပြန်ချိန်ပေးပါမယ်ဆိုပြီးတော့ကိုကပြဿနာမတက်သေးဘူးအကောင်းကြီးတွေကတက်သွားဒါပေမဲ့အဲ့ဒီလေရင်နဲ့အဲ့ဒီကိုယ်တော်တွေပါမသွားဘူးနော်အဲ့ဒါမျိုးလေးတွေကြံကြံဖန်ဖန်လေးတွေဖြစ်တာမရှိဘူးလားအေးအဲ့ဒါကြောင့်ဒုသူလူစင်များလည်းပဲသွားမယ်လာမယ်ဆိုရင်လည်းအလွတ်ကြီးဒီတိုင်းကြီးမလုပ်နဲ့ဗဇက်ကရွတ်တင်တာရွတ်ဖတ်တင်တာဟုတ်တယ်မလားရုပ်ဖတ်ပြီးတော့ဘုရားကုံတော်လေးတွေဗာလေးတွေပွားမယ်ဒီကတည်းကပိုးလိုက်တဲ့အစီနဲ့ဟုတ်တယ်မလားအေးဘာလို့လဲပြောရင်လူသားတွေကစိတ်မရှည်ကြတော့နော်ဆိုင်ကယ်ပေါ်ရောက်လိုက်တယ်ရောက်တာနဲ့တပြိုင်နက်သူရောက်တဲ့နိုင်သွားရမယ့်နေရာရောက်ချင်သေးကပေါက်ပါနော်အဲ့ဒါမျိုးဖြစ်ပြီးရှေ့မှာဘာရှိတယ်ဘာရင်းညာတွေသိထည့်မတော့တော့ဘူးအကုန်လုံးနော်အဲနောက်တစ်ခုဒုသူရစင်များသင်္ကန်းစာယူတရားလေးဟိုတနေ့က35လမ်းပဲမျိုးသမီးတယောက်နော်ဆက်ကားနဲ့ဖြစ်သွားတဲ့ဟာလေးလည်းပဲဒါသင်္ကန်းစာယူတရားတို့သူတော်စင်များတကယ်လို့များကားနဲ့ပါနဲ့သွားတဲ့ပုဂ္ဂိုလ်ဆိုရင်ကလေးလေးတွေနော်ကိုကဟိုကလေးပါလာရင်လည်းပဲစနစ်တကျလော့ချပြီးတော့နဲစနစ်တကျသွားဖို့ပေါ့အဲ့ဒါကလေးလေးကြောင့်ဒုက္ခရောက်တယ်နော်သူကသူ့သားလေးနဲ့ဒီမိဘကအဲ့ဒီမှာကားမောင်းပါဘူးမောင်းနေရင်လည်းကလေးကနဘေးကတကားဖွင့်နော်ဖွင့်တော့ကလေးထိုးကြမှာလည်းပဲသူကစိုးရိမ်သွားနော်ဒီဘက်ကကလေးကိုလည်းပဲလှမ်းပြီးတော့အဆွဲလိုက်နော်လှမ်းပြီးတော့ဒီဘက်ကနင်းလိုက်တာကအဲဒါဗရိတ်နဲ့လီဘာနဲ့မှားပြီးတော့နင်းမိပြီးတော့ဟိုအများကြီးထွက်သွားပြီးတော့နဗီဆိုင်ကယ်တွေရောပါရောအကုန်ဝင်နင်းသွားတယ်နော်
အဲ့ဒီပြဿနာတွေရှိတယ်အဲ့ဒါကြောင့်မို့တန်တရေတွေဆိုတာသူ့မာရောကို့မာရောကြိုးတွက်လို့ရရဲ့လားမရဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များတက်နိုင်နေမြဘာလို့ရမလဲမေတ္တာပွားရမယ်တဲ့ဘာပွားရမေတ္တာပွားရကဲဘယ်နှမျိုးရပါ6မျိုးရကဲတစ်ခေါက်လောက်ပြောကြည့်ပါဦးဘာတွေလဲနတ်တွေကစောင့်ရှောက်ကြတယ်တဲ့ဘယ်နှမျိုးရကဲနောက်တစ်မျိုးကကြတော့တို့သူတော်စင်များမိဘေးအစိတ်ဘေးလက်နဲ့ဘေးกินတယ်တဲ့ပြောကြည့်ပါမိဘေးစိတ်ဘေးလက်နဲ့ဘေးกินတယ်တဲ့ဘာပွားရင်အေးမေတ္တာပွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်အဲ့ဒီပုဂ္ဂိုလ်ရဲ့ဝန်ကျင်မှာတို့သူတော်စင်များအဲ့ဒီအန္တရာယ်မကြောက်ဘူးတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များတက်နိုင်နေများမေတ္တာများများပွားဖို့မလိုဘူးလားအေးမေတ္တာများများပွားရင်အဲ့ဒီမိဘေးတို့နော်အဲဒီဘက်ကအစိတ်ဘေးတို့လက်နက်ဘေးတွေกินနိုင်တယ်တဲ့ကဲဘယ်နှမျိုးရပါဘယ်နှမျိုးလဲကဲနောက်တစ်မျိုးကြည့်လို့ချင်းစိတ်တည်ငြိမ်တယ်တဲ့ဘာတည်ငြိမ်လဲအေးဘာပွားတဲ့ပုဂ္ဂိုလ်မေတ္တာပွားတဲ့ပုဂ္ဂိုလ်ဟာစိတ်တည်ငြိမ်နေတဲ့တို့သူတော်စင်များလုပ်ငန်းတွေကိုကြီးကြီးမားမားလုပ်တော့မယ်ဆိုရင်စိတ်တည်ငြိမ်မှုမလိုဘူးလားစိတ်တည်ငြိမ်မှုလိုတယ်စိတ်တွေကကြောက်ကြက်ဖြစ်နေတဲ့ပုဂ္ဂိုလ်ဒီလုပ်ငန်းကြီးကြီးမားမားလုပ်လို့ရရလားမရဘူးအမှားမှားအယွင်ယွင်အများကြီးဖြစ်တတ်တယ်အဲဒါကြောင့်လုပ်ငန်းကိုထူးထူးခြားခြားတစ်ခုခုလုပ်ရတော့မယ်ဆိုရင်လည်းပဲအဲ့ဒီလုပ်ငန်းသွားမလုပ်ခင်ဘာပွားရမေတ္တာများများပွားนี่เซนเลยปွားทําเองไอ้เนี่ยมาตะตะแมะๆป่ะกูก็ปွားมั้ยสู้ปูบี้อ้วนไม่ถัดกูล่ะถัดเด้แกเป็นน่ะမျိုးยะแกหนาวตะမျိုးก็จะတော့ญက်หน่าจีลินเด้เด้บ่าจีลินญက်หน่าจีลินเด้เด้โดตุรเซนเมียจีจีลินเลยกูญက်หน่าเลยย่าจินรู้ရှင်เยอละปะเปลี่ยนยုံเน่ย่าย่ะล่ะไม่อยากอูบ่ามาไม่เล้งไม่เฉยเว้เน่เด้တို့သူတော်စင်တို့ရဲ့မျက်နှာကြီးကြီးလင်းလင်းလေးဖြစ်ဖို့ရာအတွက်ဘာပွားရမလဲအဲမေတ္တာပွားရမယ်မေတ္တာပွားလိုက်လို့ရှင်အဲ့ဒီပုဂ္ဂိုလ်ရဲ့ဒေါသတွေကတဖြည်းဖြည်းနဲ့ဆုတ်ယုတ်ဆုတ်ယုတ်သွားတဲ့အတွက်ကြောင့်ဒေါသကရုပ်ရည်အစင်းကိုဖြတ်တာဘာကလဲဒေါသကရုပ်ရည်အစင်းကိုဖြတ်တာဒေါသနေလေလေအဲ့ဒီပုဂ္ဂိုလ်ရဲ့ရုပ်ရည်ကြီးကြီးတန့်တန့်ဖြစ်လေလေပဲအဲ့ဒါကြောင့်မို့ဘာလဲလေမျက်နှာကြည်လင်တယ်တဲ့ပြောကြည့်ပါဦးဘာကြည်လင်မျက်နှာကြည်လင်တယ်ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကျတော့တွေတွေဝေဝေမသေးရဘူးတဲ့ပြောကြည့်ပါဦးတွေတွေဝေဝေမသေးရဘူးအေးသေးတာကတော့လူတိုင်းသေးကြတာအမှန်ပဲဒါပေမဲ့မေတ္တာပွားထားတဲ့ပုဂ္ဂိုလ်ကျတော့တွေတွေဝေဝေနဲ့ဘဝမဆုံးပါဘူးတဲ့သူဘာသာသူရှင်ရှင်လန်းလန်းနဲ့ကျိုးသွားပြီးတော့ငြိမ်ငြိမ်ချမ်းချမ်းလေးနဲ့ဘဝဆုံးသက်သွားတာဒါမျိုးတွေမရှိဘူးလားကဲဘယ်နှမျိုးရပါကဲနောက်ဆုံးတစ်မျိုးကျတော့ဗြမပြည်ကိုရောက်နိုင်တယ်ဘယ်ရောက်နိုင်ဗြမပြည်ကိုရောက်နိုင်တယ်အဲ့ဒါဒီအမြင့်ဆုံးအကျိုးတို့သူတော်စင်များမေတ္တာပွားရင်ဇန်ရဇန်ရရင်ဘာဖြစ်နိုင်လဲဗြမဖြစ်နိုင်တယ်ကဲပေါင်းရင်ဘယ်နှမျိုးရကဲ17မျိုးပြန်ပြောကြည့်ပါဦးဘာတွေလဲလဲချမ်းညာသာသာအေးရတယ်ချမ်းညာသာသာနိုးရတယ်ဒီမဆိုးတွေမမှတ်ဘူးခံရတယ်နတ်တွေရဲ့ချစ်ချင်းကိုနတ်များကစောင့်ရှောက်တယ်မိဘအစိတ်ဘေးလက်နက်ဘေးกินတယ်စိတ်ကြီးငြိမ်တယ်မျက်နှာကြည်လင်တယ်တွေတွေဝေဝေမသေးရဘူးဗြမပြည်ကိုရောက်နိုင်တယ်သေပြီးနောက်ဗြမပြည်ရောက်နိုင်တယ်ပေါ့အဲဒါကြောင့်တို့သူတော်စင်များဒေါသကနေပြီးတော့မေတ္တာကိုပြောင်းသွားတဲ့အင်္ဂုလိမာလမထေနောက်ဆုံးဘယ်ထိဖြစ်သွားယဟန္တာထိဖြစ်သွားတာမရှိဘူးလားအဲယဟန္တာထိဖြစ်သွားတယ်အဲဒါကြောင့်ခုဒီမှာကြည့်လိုက်လို့ရှင်ရယ်ဆရာနှစ်ဦးနဲ့တွေ့တဲ့တပည့်တယောက်ရဲ့ဘဝကိုတို့သူတော်စင်များသဘောပေါက်ဖို့ဒီဘက်ကလောကီဘက်ကဆရာသူ့စီမှာလာပြီးတော့စတင်တယ်။တပည့်ကတော်ရာမှန်တယ်။နဗီးကကြောက်တွန်းတယ်။ဆရာကဆင်ញញံအားနည်းပြီးတော့တန်ရဖြစ်တယ်။တန်ရဖြစ်ပြီးတော့သူ့ရဲ့တပည့်ကိုသူ့ကိုယ်တိုင်ဒုက္ခပေးလိုက်တာမရှိဘူးလား။အဲ့လိုမျိုးဒုက္ခပေးလိုက်တယ်။ကဲဘုရားရှင်ကိုတော်မြတ်နဲ့တွေ့တဲ့အခါ
ဖရာလည်းပဲနော်သူ့ရဲ့တပည့်ဒီဘက်ကအင်္ဂုလိမာလာကိုသင်ကြားပေးတာမရှိဘူးလားဘာတွေကိုအဓိကသင်ပေးလိုက်မေတ္တာတွေကိုသင်ပေးလိုက်တယ်ဘာတွေလဲမေတ္တာတရားအကြောင်းတွေကိုသင်ပေးလိုက်ပြီးတော့ဒီမေတ္တာနဲ့ပဲနေထိုင်သွားပြီးတပြေးပြေးနဲ့တရားတွေနော်ပွားများအားထုတ်လိုက်တာဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်တဲ့အဲ့ဒါကြောင့်ဒုသူရောစင်များလဲလောကမှာနေနေတဲ့အခိုက်အတန့်ဘဝဆိုတာဘယ်သူမှမသေးကြကြဘူးလူမျိုးစုံနဲ့တွေ့လိမ့်မယ်သူတော်ကောင်းနဲ့လည်းတွေ့လိမ့်မယ်သူယုံမှန်နဲ့လည်းတွေ့လိမ့်မယ်မေတ္တာကြီးသူနဲ့လည်းတွေ့လိမ့်မယ်ဒေါသကြီးသူနဲ့လည်းတွေ့လိမ့်မယ်အဲ့ဒါမျိုးအမျိုးမျိုးလူတွေနဲ့တွေ့တဲ့နေရာမှာတစ်ဖက်ကဒေါသတွေဘလောက်ပဲပြင်းထန်ပြင်းထန်ကိုကတော့အဲ့ဒီဒေါသကိုကိုဘက်ကခြေခံဘယ်ထိရောက်သွားမေတ္တာဘက်ကိုသွားဖို့လိုတယ်ဒေါသလိုင်းနေကိုမလိုက်နဲ့ဒေါသတွေပူလောင်နေပျက်စီးတယ်မေတ္တာတရားကအေးငြိမ့်နေချမ်းသာတယ်အဲဒါကြောင့်မို့အေးငြိမ့်ချမ်းသာတဲ့မေတ္တာတရားရဖို့ရအတွက်တို့သူတော်စင်များမေတ္တာပွားဖို့မလိုဘူးလားအဲဒါကြောင့်မေတ္တာပွားနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးဇင်းကတိုက်တွန်းပါတယ်အဲဒါကြောင့်ဒီနေ့ညာဦးဇင်းဟောခဲ့ပြောခဲ့တဲ့တရားကောင်းစီဘာပေးထားလဲဒေါသမသည်မေတ္တာစီသူအဲ့ဒီဟောခဲ့တဲ့တရားရဲ့အနှစ်သာရကိုပြန်လဲပြီးတော့ဏိကုံချုပ်ကြည့်ရင်မေတ္တာအကြောင်းပြောခဲ့တာဘာအကြောင်းအဲမေတ္တာအကြောင်းမေတ္တာဆိုတာပါဠိစကားကောင်းကျိုးဖြစ်စေလိုတဲ့စိတ်လေးကိုဘာလို့ခေါ်မေတ္တာအဲ့ဒီမေတ္တာကိုစနစ်တကျပွားများမယ်ဆိုရင်ရှေ့ကကြိုလောက်ရမှာဘယ်နှမျိုးလဲ15မျိုးပါဠိလေးပြောရင်သက်ကောဥစုစာသူဟုစုစာသူဝသောသတ္တမုဒုနတ္တိမာနိတန်တုတကောစသူပရောစဟဗ္ဗကိစ္စောစတန်လဟုကဟုတ်တိတန်တိန်တရိယောစနိပကောစအပကဘောကုလေသောနနုဂိတောနသခௌဒမာစရေကိဉ္စီယေနဝိညူပရေဥပဝရေယုံအဲ့ဒီအထိပေါင်းရင်ဘယ်နှမျိုး15မျိုးအဲ့ဒီတရားတွေကိုတို့သူတော်ရှင်များကြွတင်ပြီးတော့ကိုယ်နှလုံးသားမှာယဉ်ထည့်ထားဖို့မလိုဘူးလားအေးနောက်မေတ္တာပွားပွားဆိုပွားတဲ့နေရာမှာတို့သူတော်ရှင်များမေတ္တာစပြီးတော့မပွားသင့်တဲ့လူဘယ်နှယောက်လဲ4ယောက်ရှိတယ်အဲ့ဒါကမချစ်တဲ့သူရဲ့ချစ်လွန်းတဲ့သူရဲ့အလေလက်ဖြစ်တဲ့သူရဲ့ယံသူရဲ့ဘယ်နှမျိုးလဲအဲ့ဒီ၄ယောက်ကမစနဲ့တဲ့ပွားမယ်ဆိုရင်ဒုသူရောစင်မယာအကျေပွားမယ်ဆိုရင်928သွဲမေတ္တာချီးပွားလို့မရဘူးလားအဲ့ဒီ928သွဲမေတ္တာကိုပွားခြင်းရင်ပထမဦးဆုံးမှတ်ထားရမှာက၄မျိုးအဝေရာဝန္တုအဗျာပစ္စာဝန္တုအနိကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုမြန်မာလေးနဲ့တွဲကြည့်ပါဦးဘယ်လိုပြောလဲဟေယံခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေသင်ရခတ်သိမ့်ငြိမ်းကြပါစေနှလုံးစေဝံအေးချမ်းကြပါစေအဲ့ဒါလေးနဲ့ဒုသူရောစင်များကဒီဘက်ကအနောဒိတဆိုရင်၅မျိုးသဗ္ဗေတ္တာတတ္တဝါအာလုံသဗ္ဗေပါဏာဆိုရင်ထွက်သက်ဝင်သက်ရှိတဲ့တတ္တဝါအာလုံသဗ္ဗေဘုဒ္ဓဆိုရင်ကိုထင်ရှားရှိတဲ့တတ္တဝါအာလုံသဗ္ဗေပုဂ္ဂလာဆိုရင်ပုဂ္ဂိုလ်တတ္တဝါအာလုံသဗ္ဗေအတ္တဘဝပရိယာပါဏာဆိုခန္ဓာကိုယ်မှာရှိတဲ့တတ္တဝါအာလုံအဲ့ဒါနဲ့အဝေရာဝန္တုအဗျာပစ္စာဝန္တုအနိကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုအဲနောက်တစ်ခုကဩဒိတရည်ညွှန်းပို့တာကြတော့သဗ္ဗအဋ္ဌိယောဆိုရင်အမျိုးသမီးတွေအာလုံသဗ္ဗပုရိသဆိုရင်အမျိုးသားတွေအာလုံသဗ္ဗရိယာဆိုရင်ရိယာပုဂ္ဂိုလ်အာလုံသဗ္ဗနာရိယာဆိုရင်ရိယာမဟုတ်တဲ့သူအာလုံသဗ္ဗເທວາဆိုရင်နတ်တွေအာလုံသဗ္ဗမနုဿဆိုရင်လူသားတွေအာလုံနောက်သဗ္ဗဝိနိပါတိကဆိုရင်အပေဘုံသားတွေအာလုံအဲ့ဒီအာလုံနဲ့အဝေရာဝန္တုအဗျာပစ္စာဝန္တုအနိကာဝန္တုဒုက္ခိအဋ္ဌာနံပရိဟရန္တုအဲ့ဒါမျိုးပွားပြီးတော့ရထားတာကန
เนาะ48บ่ลောက်ยะแลအဲ့ဒီ48ကိုအရက်10မျက်နှာ10မျက်နှာနဲ့မြှောက်တော့480ဟုတ်တယ်မို့လားအဲ့ဒါကိုမူရင်းဘလောက်နဲ့ပြန်ပေါင်း48နဲ့ပြန်ပေါင်းဘလောက်ရလဲအဲ528တွေမေတ္တာတဲ့အဲ့ဒါတို့သူတော်စင်များစ조사ပွားလို့မရဘူးလားအဲ့ဒါမျိုးပွားရင်အကျိုးဘယ်နှမျိုးရမှာလဲ7မျိုးပဲပြောကြည့်ပါဦးဘာတွေလဲလဲဉာဏ်ဉာဏ်သာသာအေးရတယ်ချမ်းချမ်းသာသာနိုးရတယ်မမတ်ဘူးလူများချစ်တယ်နတ်တွေကချစ်ကြတယ်နတ်တွေကစောင့်ရှောက်တယ်ဤဘေးအစိတ်ဘေးလက်နဲ့ဘေးกินတယ်စိတ်တည်ငြိမ်တယ်မျက်နှာကြည်လင်တယ်တွေ့တွေ့ဝေဝေမသေးရဘူးအင်းသေပြီးတဲ့နောက်ဇမပြည်သို့ရောက်ရတယ်တဲ့အဲ့ဒါမျိုးအကျိုးထူးတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်များလည်းပဲမေတ္တာတရားကိုကြိုးစားပြီးပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍ဒုက္ခခတ်သိမ်းလို့ရဲ့ချုပ်ငြင်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း